ကျွန်တော်အိမ်မှာအခြေခံလိုအပ်ချက်ဖြစ်တဲ့ဆန်စီစာရှိပါတယ်။ဘာလို့လဲဆိုတော့နေ့တိုင်းသမင်းစားရတာကိုချက်ရတယ်သမင်းစားရတယ်။ဆိုတော့ဒီဆန်စီစာကလည်းကုံသွားလိုက်ပြန်ဖြည့်လိုက်ဆိုတဲ့သဘောမျိုးပေါ့နော်။တပြိုင်နက်မှာပဲကျွန်တော်စီမှာဘာလဲရှိလဲဆိုတော့တူတို့တန်တို့နောက်ပြီးတော့လွှတ်တို့အဲဒီလိုဟာမျိုးလဲရှိတယ်။ခဏနေရာဆန်စီစာကတော့နေ့တိုင်းသွားနေတယ်နေ့တိုင်းသုံးနေရတယ်နေ့တိုင်းထိတွေ့နေရတယ်တူတို့တန်တို့လှော့တို့ကတော့လိုတဲ့အခါမှာအရန်အသုံးချပြီးတော့မှမလိုတဲ့အခါမှာတော့ဒီတိုင်းပဲကိုယ်တော်ထဲမှာထည့်ထားပါတယ်ကွာတာပါလဲဆိုလို့ရှိရင်နှစ်ခုစလုံးကကျွန်တော်အတွက်တော့လိုအပ်သောအရာများဖြစ်တယ်ဆန်စီစားလဲလိုအပ်တယ်တူတို့လှော်တို့တန်တို့လည်းလိုအပ်တယ်လိုတဲ့အချိန်မှာမရှိလို့ရှိရင်အယံဒုက္ခရောက်ပါတယ်တူတို့တန်တို့လှော်တို့မရှိရင်သူများစီကသွားငှားပါတယ်သွားငှားပြီးတော့မှခဏခဏလည်းငှားဖို့မဖြစ်နိုင်ဘူးဆိုတော့ကိုယ်မှာရှိထားတယ်ဆိုတော့စိတ်ချမှုရှိတဲ့အခါမှာလိုလို့ရှိရင်ထုတ်သုံးလို့ရတယ်ဒီနေ့နှုတ်ကပတ်တော်ကလည်းဒီလိုပါပဲတချို့သောသူများတွေစံစီစားလို့ဖြစ်နေမယ်အယံတစ်ချက်ပြီးသားနော်သမင်းနဲ့ဟင်းလို့ဖြစ်ကောင်းဖြစ်နိုင်ပေမဲ့တချို့အတွက်ကြတော့လေနော်စံစီစားအကျမ်းပေါ့ကိုယ့်ကိုပြန်ချဲ့ရမယ်သဘောလေရှိနိုင်တယ်တချို့သောသူများအတွက်ကြတော့တူတို့လှော့တို့တန်တို့လိုပဲလုံးလုံးစေတော့လိုချင်မှလိုမယ်ဒါမဲ့လိုတဲ့အချိန်မှာကြတော့နော်ကိုယ်မှာရှိတယ်ဆိုတဲ့ confidence နဲ့တခါလေရှိတဲ့နေရာသွားပြီးတော့ထုတ်ပြီးတော့မှအသုံးပြုလိုက်တဲ့အခါမှာအဲ့ဒီအချိန်မှာကြုံရတဲ့ပြဿနာကိုဖြေရှင်းဖို့အတွက်tools လို့ခေါ်တယ်အဲ့ဒါကိုရပြီးသားသဘောမျိုးဖြစ်သွားတာပေါ့နော်ဆိုတော့ဒီနေ့ကျွန်တော်ဘုရားသခင်ကြီးစွာတော်ကြောင့်အထူးသဖြင့် HWC ကနေတဆင်စနေနေ့တိုင်းနှုတ်ကပတ်တော်ကိုအထူးတကွာလေးလာဆွေးနွေးခွင့်ရခြင်းကလည်းတချို့သောသူများတွေနော်တူတို့လှော့တို့တန်တို့လိုဖြစ်နိုင်တယ်စံစီစားသဘောဖြစ်ချင်မှဖြစ်မယ်ဒါပေမဲ့နှုတ်ကပတ်တော်ဖြစ်သောကြောင့်အင်မတမကောင်းနေမကောင်းတာဘာတခုမှမရှိပါဘူးလို့ဆိုတော့ဒီနေ့ပါဝင်သူရောက်စီတိုင်းတကယ်ပဲဘုရားသခင်ကကောင်းကြီးနဲ့ဆက်ပြီးတော့သွားနိုင်ဖို့ဒီနေရာကနေဆူတောင်းပေးလိုပါတယ်ဒီနေ့ပြီးခဲ့တဲ့အပတ်မှာကြေညာထားသလိုပဲ series အသစ်ပေါ့နော် series ဆိုတော့အလုံးနားလေတယ်ကျွန်တော်ငငယ်လေးတွေကသချင်းထုတ်ရင် series ထုတ်တယ်လို့ပြောတာဟုတ်နော်ဆိုတော့ series အသစ်ပေါ့နော်ဆိုတော့အဲ့ဒါကတော့ Bible characters Bible characters ဆိုတာကတမန်ကျမ်းစာထဲမှာမြင်ရတွေ့ရတဲ့ယုံကြည်သူဖြစ်ဖြစ်မယုံကြည်သူဖြစ်ဖြစ်ပေါ့နော်အကြောင်းရှိတယ်ထည့်ထားပေးတာစာတန်တော်မှတမန်ကျမ်းစာထဲမှာပါတယ်ပြီးခဲ့တဲ့ပတ်ကဆိုရင်စာလံကျမ်းနဲ့ပတ်သက်ပြီးပြောတဲ့အခါမှာ80ရာခိုင်နှုန်းလောက်ကလူပြောတဲ့စကားနော်20ရာခိုင်နှုန်းလောက်ပဲဖျားပြောတဲ့စကားဖြစ်တဲ့အခါမှာတမန်ကျမ်းစာတစ်ခုလုံးကြည့်လို့ရှိရင်အကုန်လုံးကဘုရားသခင်ရဲ့စကားမဟုတ်ဘူးသောတော်ညာလေဘုရားသခင်ကဒီတမန်ကျမ်းစာထဲမှာပါဝင်ခွင့်เนาะပေးထားတယ်တမင်သက်သက်ထဲဝင်ထားတာကကျွန်တော်တို့ جماعه တို့ပြန်ပြီးတော့သင်္ကန်းစာယူဖို့တချို့အမှားတွေကိုသင်္ကန်းစာယူနိုင်တယ်ကို့အခြေအနေကို့လက်ထက်ရောက်တဲ့အခါမှာเนาะကိုကလမ်းစုံလမ်းကွာရောက်တဲ့အခါမှာဘယ်လမ်းကိုသွားမလဲဆိုတာသူတို့မှာဖြစ်ခဲ့တဲ့အနေထားလေးတွေသူတို့ရဲ့ဆုံးဖြတ်ချက်မှန်တာမှားတာပေါ်မှာအခြေခံပြီးတော့မှပြန်ပြီးဆုံးဖြတ်နိုင်ဖို့ဖြစ်တယ်။နောက်တစ်ခုကဂတိတော်တွေရှိတယ်။နော်တချို့ဂတိတော်တွေကဂတိတော်ပေါင်း 9,000 ကျော်လောက်ရှိတယ်လို့ပြောတယ်ကျွန်တော်တို့မယီဘူး။တိုးတော်ညာလဲဘုရားသခင်ကဂတိပေးလို့ရှိရင်တချို့ဂတိတွေကချက်ချင်းဖြစ်တဲ့ဂတိတွေရှိတယ်။တချို့ဂတိတွေကနော်တူးချင်းနဲ့ဆိုင်တယ်တူးချင်းတွက်ဖြစ်သွားနိုင်တယ်။တချို့ဂတိတွေကနော်အချိန်တန်တဲ့အခါမှာပောက်တဲ့အပင်လိုပွင့်တဲ့နော်ဒီအပွင့်လို့အသီးပွင့်လို့စသဖြင့်ဖြစ်သွားနိုင်ပါလေလို့ဆိုတော့ဒီနေ့နှုတ်ကပတ်တော်နဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမကောင်းတာဘာတစ်ခုမှမရှိဘူးကျွန်တော်အတွက်တော့ကျွန်တော်အတွက်တော့အင်မတန်မှကောင်းတယ်ဒီနေ့ဆံငတ်တဲ့သဘောနဲ့အပတ်စဉ်ပါဝင်လို့ယေရှုတင်တယ်အဲ့လိုပါဝင်ခြင်းကြောင့်လေထိုပါဝင်ခြင်းကကျွန်တော်အသက်တာမှာပို့ပြီးတော့ခွန်အားဖြစ်စေတယ်ဒါကြောင့်ယေရှုတင်ပါတယ်ပါဝင်သူရောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေလို့ဒီနေ့ Bible Character Series မှာဘသူနဲ့အစပြုမလဲလို့เนาะစဉ်းစားတဲ့ခါမှာတကယ်တော့အကြာကြီးစဉ်းစားစရာမလိုပါဘူးကျွန်တော်တို့အတွက်ချက်ချင်းပဲเนาะပေါ်လာသူတယောက်ရှိပါတယ်လို့အဲ့လိုနာမည်မပြောခင်မှာ
चुनो ये बुया मेरा प्योली शीरे नो धीरे खाओ लेठ प्यो जिन याली टकू प्यो बामे रा बाले सुरो चुनो लेकिन थारे चंजे नखू शीरे टकू आ योहान क्रिवेन कांजी सखु निप्यदे रा लियो ये लाई में शिवा क्रिवेन कांजी सखु निका येशु क्रिटो प्या तारो प्या गा पाक मीरो गो इंग्लिश उसे रिपोर्ट पीरा नो प्यान पीरो मा टीम प्यार बलु टीम प्यार ले सोलुशी पची इंजानी ने योग क्रुवे कांजी सकुने मा ऐ थे मा ये चीरे चंचे आ बाले सोलो साउंड सिया मुको अलोंग सोंगो पी आउं साउंड बाबी सोले डी रिपोर्ट गो येशु क्रिटो प्या गा तू ये कमीरो गो पी नंगेरे sorry loloze atan alo asin pi da la techa cha ba da la cha yin tiao nyao law yes po no why le techa law yee pe ba jesus tin ne cha yi toa pi lo ma bdu ma ma cha au so lo shi yin to cha no acho ma shi ma so lo hope bi chano le ma le ri do tu ya de nalon da le ri do tu ya de yes po no yes why tiao law po pe ba yee pe ba so lo yo a sat khun ye adika a ye ji ga mu pi toa bi सौ से अमु पीजी बाबी चुनाव नहीं ने तो छे मा चुनाव छिटे तो खे शुक्र टॉपियाने पाक मीरो ने तंशनो विनो ने ना दिलो फेस टू फेस इंसान टू यारे खामा प्योजने यागा कुरो अन्नं थारे अमु पीजी आं सौ ये के बारे सौ ये पी बाबी लो प्योजने ओके यस टू इरे चेजू ते ने ना एरे खामा तो बिहाई ने मावे सो डा प्योजन है जगा तो बिहाई ने मावे चार्जन है जगा शी चार्जन है जगा वो मातू याले सुलो शी शिम्मा ते क्रुवे कांजी ने सेरे गा मातू याले ऐ मा बाप याले सुलो शी तारू तिसा शी दो เงยดากองโอเคเอ้อจนเอาแต่ตามาอมุปี้บาบีเตติชาๆจัจจนานะปี้แต่ตาวงโกส่งแยกปี้บาบีโลจนเอาซีเย็นคันเจนเนี่ยพยาธิคินเสียตုံးมาตะสุเสียเปลี่ยนจ้าเจนน่ะบาแล้วสโลษีตารุติสสาชีตรงเงยดากองผิดเตโลพยาธิคินอ่ะเปล่าเราเปลี่ยนจ้าเจนน่ะสอฉิตอญีโกหมองนมะมะโกเลย दी दबोने नो दी युपायो ने दी सेटिंग दी गोल ने पांडाइन थाबी रो मा जाने ते टामा शिंबोटुए आपे लो रे दी नियाने अरो प्याद के चनो मेरे चनो टुए सन्न मुना बो नो तारु ते साशी दो मेरा गांव टिया उपिपो टुए सन्न मुना तो कुरो पीवा कुरो सुरो प्याद के चुनो तशनो विनो बेउ न्यु प्याले सोलो शी बेउ न्यु प्याले सोलो शी ट्रम यो आचा आ सॉरी कबाउ जट टोले आचा सॉरी टोले आचा कांजी 73 टोले आचा कांजी 14 नाउ पीरो मा तिया हो याचा नो कांजी 1 सादा पिन नो एरी แต่มันมีอะไรอดีกาจาเรติจัมไบมีอาศิวพยาธิคินปูส่งไปพี่รอมาลูเตียวเนี่ยปัดไปพี่รอมาพยาธิคินเนาะอุปมาไปเลยสรเอรีลูเยนนามเนี่ยบลูคอลเลสโลชีกาเลลูคอลเคลับรอดีนี่ปฐมาอุซงป่วยอุถั่วลีลาเมไบเบิลคาแรคเตอร์ตมะจ้างษาเดก็พยาธิคิน ตําเมนแต่ๆมาตั้นตินทาတော့ဇတ်ဆောင်တယောက်အဲ့ဒီဇတ်ဆောင်ကဘယ်လိုဖြစ်မလဲဆိုလို့ရှိရင်เคเลบဒါမှမဟုတ်လို့ရှိရင်ကာလက်ဖြစ်ပါတယ်လို့ကျွန်တော်တန်ရှင်းတော့ဝင်ကျွန်တော်မှာတစင်ကျွန်တော်ကောင်းကင်နိုင်ငံမှာဘုကင်လောက်ထားပြီးပြီเนาะကျွန်တော်ဟိုရောက်လို့ရှိရင်တွေ့ကျင်တဲ့လူတွေတချို့ရှိတယ်အဲ့ဒီထဲမှာဥကာလက်လည်းပါတယ်
So, see our booking below low list, I'm a mean, no? And I'm doing my pure. Carlene Patabiro, ma. Since I come up, penny out. Carlene Patabiro. No go back to wing, not a chabudle. Chino twitch, we are in the man name, no? Tawin a patalu, motion a patalu, Abihans, young kissar, Paulu, Sadapian, young kissar. กี้ดองหนองมากี้ดองหนองมาคิดซ่าเลยตะเกซูยิงกี้ดองตัตตาจีโลชิยิงตะคาลောက်เพ้ตีตีจาจาอ่องๆมิ่นๆผิดตัวล่ะพี่รอพยาธิคินเสร็จพี่รอเนาะจี้ม้าสัวต้องน่ะจนมาตรีมะท้ามิบูโอเคเออตะมาจ้างซ่าเนี่ยมาจี้ได้คามาตะชู่ริยะลงวะต้องมะคาได้หลูริชิเดตะชู่ริยะตะคาลောက်ต้องคันไล่ได้ตูชิเดตะชู่จาโรเลอจาจี้คันน่ะชิเด တချို့ကြတော့ဝုန်းကနေတိုင်းကနေဖုန်းကနေပိုင်းကနေဆိုပြီးတော့ထားတောက်ပြီးတော့မှပြီးတဲ့ခါကျတော့အဆုံးမလှနဲ့ပြန်ပြုတ်ကြသွားတဲ့သူတွေလည်းရှိတယ်ဥမာဖြင့်ရှန်စုံလို့မျိုးဟုတ်တယ်နော်ဆိုတော့ကျွန်တော်ကတော့ကာလက်ကိုသဘောကျတယ်ကာလက်အသက်တာကြီးတဲ့ခါမှာအဲ့တော့ကာလက်နဲ့ပတ်သက်ပြီးတော့ဒီနေ့လေ့လာမယ်ဆိုလို့ရှိရင်နံပါတ် 1 အခုဟိုဂူဂယ်မှာမကြည့်နဲ့နော်ဂူဂယ်မှာမကြည့်နဲ့ဒီတိုင်းဖြေလို့ရမလားကာလက်ဆိုတဲ့စကလုံးရဲ့အတိတ်ပဲဘယ်သူသိမလဲโอเคကျွန်တော်ပဲပြောလိုက်ပါမယ်ကာလက်ဆိုတဲ့စကလုံးရဲ့နာမည်ရဲ့အတိတ်ပဲကခွေးလို့အတိတ်ပဲဒီအိုဂျီဒေါ့ဝုတ်ဝုတ်ခွေးကာလက်ကိုသူ့ရဲ့အဖေက နာမည်ပေးတဲ့ခါမှာเนาะကြံကြံဖန်ဖန်ခွေးဆိုပြီးတော့မှနာမည်ပေးလိုက်တယ်။တမချန်းစာကြီးတဲ့ခါမှာတမဟောင်းပဲကြီးကြီးတမသိပ်ပဲကြီးကြီးခွေးဆိုတာကနှိမ်ပြီးပြောတဲ့စကားဒီတဘောရောက်တယ်။ဥမာယေရှုခရစ်တော်ဖျားဒီတဘာမျိုးသမီးလေးကเนาะအကူညီတောင်းတဲ့ခါမှာဟိုမုံဆိုတာသားဟုပဲကြွေးတာ ခွေးတွေကိုမကြွေးဘူးဆိုတော့အမျိုးသမီးကပါပြောလဲဆိုရင်စနုပ်စပေါက်စပွဲအောက်ကြတဲ့စနုပ်စပေါက်လေးတွေကိုခွေးတွေမှာစာခွင့်ရှိပါတယ်ဆိုပြီးပြောတဲ့ခါမှာသူမရဲ့ယုံကြည်ခြင်းဟိုနော်ယေရှုကချီးမွမ်းတယ်အဲ့တော့ပြောချင်တာပါလဲဆိုတော့ခွေးဆိုတာကအနှိမ်ခံခွေးဆိုတာကနော်အညံ့ပေါ့ဟာလာလူတိုင်းပိတ်ကံပြီးတော့မှနော်လှုပ်ချင်ရလှုပ်လို့ရမယ်ဆိုတဲ့သဘောမျိုးရှိခဲ့တယ် အခုခေတ်ကျွန်တော်တို့ဒီနိုင်ငံနေမှာမြန်မာပြည်မှာတချို့အိမ်နေမှာမွေးထားတဲ့ခွေးနဲ့တော့ရှင်လို့မရဘူးပေါ့နော်အဲ့တော့ကာလက်တီကာလက်ဆိုတာကခွေးဖြစ်တယ်အဲ့ဒါလေးတစ်ချက်မှတ်ထားစေချင်တယ်အဲ့တော့ဘာလို့ကာလက်ကိုခွေးလို့မှဲရတာလဲလို့မေးစရာအကြောင်းမရှိဘူးလားမေးစရာအကြောင်းမရှိဘူးလားရှိတယ်ဘာလို့မေးစရာအကြောင်းရှိလဲဆိုတော့နော် sorry ဘာလို့ဒီနာမည်ပေးရတာလဲလို့စဉ်းစားတဲ့အခါမှာနော်ဟိုဆွဲယူလို့ရတဲ့တာတကလေးတွေရှိတယ်ဥပမာအဖြစ်ဥပမာအဖြစ်ထွံ့မြောက်အကျန်းခန်းကြီး၃ဝန်းကြီးလို့ရှိရင်ထွံ့မြောက်အကျန်းခန်းကြီး၃ဝန်းကြီးလို့ရှိရင်အခန်းငယ်ခွန်အားစဖန်ထာဝရဘုရားကလည်းအေဂုတ်ထုပြည်၌ရှိသော ငါဤလူတို့ခံရသောညှင်းဆဲခြင်းကိုငါစေ့စေ့မြင်ခဲ့ပြီသူတို့ကိုစေခိုင်းသောသခင်တို့ကြောင့်သူတို့မြည်တမ်းသောအသံကိုလည်းငါကြားခဲ့ပြီသူတို့နာကြည်ခြင်းဝေဒနာကိုငါသိ၏အဲ့တော့ကာလေရဲ့ကျွန်တော်လေးလာရသလောက်ကာလေရဲ့နှစ်ပေါင်း 40လောက်ကအေဂုတ်ထုပြည်မှာကျွံဖြစ်ခဲ့တာ တမချန်းစာမှာပဲကြည့်လို့ရှိရင်ကျွံလူတန်းစာအမျိုးမျိုးရှိတယ်ကျွံလို့ပြောလို့ရှိရင်တမျိုးတည်းမဟုတ်ဘူးဥပမာကျွန်တော်တို့မြန်မာလို့ပြောလို့ရှိရင်လူမျိုးအသေးမှပြောတဲ့လူမျိုးပင်လေတရားနဲ့30-50မျိုးရှိတယ်ဒါပေမဲ့အေဂုတ်ထုပြည်မှာကျွံဖြစ်ရခြင်းကမလွယ်ဘူးမလွယ်ဘူးမလွယ်တဲ့ကိစ္စတမချန်းစာကိုဖတ်ကြည့်လိုက်ဖာရောဘုရင်ရဲ့နှိပ်စက်ခြင်းကောင်းခံရတဲ့ဘွဲ့အဲ့တော့ ကာလေးရဲ့အသက်ကိုလည်းတွက်ကြည့်မယ်ဆိုလို့ရှိရင်ကာလက်ကအေဂုတ်ထုမှာပဲမွေးပြီးတော့အေဂုတ်ထုမှာပဲ
ซาปิ๊ดจีเปลี่ยนละได้เฉิงอ่ะจွန်ဖြစ်နေတဲ့အချိန်ဖြစ်လောက်ပြီသူတို့ကနှစ်ပေါင်း၄၀၀လောက်အေကုတ်ထုပြီမှာဤဒီလာလူမျိုးတွေရဲ့တက်တန်းရှိတာဟုတ်ဆိုတော့နှစ်၄၀လောက်ကတေးချပေါက်ဒါကျွန်တော်ရဲ့တွက်ချက်မှုပေါ့နော်အဲ့တော့ကာလက်ကဦးဝဲလို့ဖြစ်တဲ့ကလေးကလူလွတ်မဟုတ်လူလွတ်မဟုတ်จွန်ဖြစ်နေတယ်အဲ့ဒါလေးကိုမှတ်ထားစီခြင်း เออคุณน่ะผัดตัวได้ทั้งเหมี่ยวจันทร์ขันธ์ที่3อังเกคุณเนี่ยมาเว้ยเปลี่ยนชื่อลงสิตูรู้อีมีตั้นตัวอตันโหแล้วงาจ้าบีงาอีหลูรู้ญีเซ้ขันธ์จิงโหงาเมษิเนี่ยซี้ๆเมียนๆสรเอริญีเซ้ขันธ์อะไรแท้มามีตั้นเนี่ยแท้มากาเล่แล้วป่ะเออเอาอภิเพชตัวตาตะมี้หนองโหลจินล่ะไม่โหลจินล่ะไม่ติดอยู่ เนาะกาเล็กอ่ะมตอตะซะย่าล่ะแล้วขึ้นไหนเนี่ยมวยแล้วมวยล่ะอ๋อนามเปไปไล่เดคุยสุบิ่ออกมาคุยบัวขึ้นนี่ล่ะโอ้เอโกทุปีมาหอดมั้ยล่ะเออกาเล็กโกไอ้หล่นนามเปไปไล่เดโทเคโทคารงอ่ะจรเราเมียนมาก่าวเฉินเนี่ยแหละเนเนตู่เดผิดเสียจินน่ะดามาไม่เห็นผิดนี่ดาปอมานามเปนี้ดิไปเลยสิ ဟိုမှာဝေါဝါလေးဆိုလို့ရှိရင်ဝါလုံးပေါ့ထိုးတုပ်ပေါ့ဟုတ်တယ်မလားယုံဆူဆူလေးဆိုလို့ရှိရင်မပြောတတ်ဘူးဘယ်လိုပြောမလဲလို့เนาะဟိုအရက်ရှိရှိဆိုလို့ရှိရင်အရှေကြီးအဲဒါလို့မှဲ့လိုက်တာတွေရှိတယ်တချို့ကလည်းနေနဲ့နန်နဲ့ကောင်းစေခြင်းတဲ့သဘောနဲ့ကြိုပြီးတော့ဟိုအမိလေးတွေကြိုပေးတာမျိုးလည်းရှိနိုင်တယ်ဒါကြောင့်တမချန်းစာကြီးတဲ့အခါမှာရေရမိဂျယ်ရမိုင်းယဲရိုဟေရှာယအိုက်
no? Pyoke de the ma a ye chi de a ya ta khu pyoke de thong nya ro ka le ka thong nya bo wa ne ni atan cha ni ni ge ya de tu ti yaw phit de so raw na le si chin de a lo thong nya bo wa ne ni ya de tu ye atat da go salon ta lon ne be nai me so lo shin khu yi a ra le तू पे रहा मो तू पे जन लो पे रहा मो तू युए चल लो पे रहा मो तू अपे या खंसा जने बलों में खाना है ना दिकांग ले मुई ला रहे खाओ दिकांग खुए वे गुआ सुबह रो मा खुए लो ना मैं पे ले रहा ओके रो काले ये बोआ का खुए बोआ ने तो न्या बोआ ने सारा बा रो मोटिवेशनल स्पीकर्स लो पे और तू तो पे मुरो साउनी to heroes of Roma zero to heroes of Roma အရန်နဝင်ပီယံဖြစ်စရာကောင်းတယ်အရန်ခွန်အားရစရာကောင်းတယ်เนาะတက်တေတာတကားတွေလည်းအများကြီးရှိပါတယ်ပုံညကနေ zero ကနေသူများအားကိုးရတဲ့ကိုကိုတိုင်ကောင်းကြီးခံရရုံမကသူများကိုကောင်းကြီးပေးနိုင်တဲ့ hero တွေဖြစ်ဖို့အတွက်ဖျားသခင်နိုင်အလားအလာရှိတယ်လုံးဝတိချာပေါ့မိတ်ဆွေနိုင်ရှိတယ်ကျွန်တော်နိုင်ရှိတယ်ဒါပေမဲ့နားလည်စီခြင်းတာကအရင်ဘက်ကပြောခဲ့တာကိုပြန်ပြီးတော့เนาะ repeat လုပ်မယ်ဆိုလို့ရှိရင်တုံညနဲ့စကြာရတာများတယ်တချို့သိဖခင်ရဲ့ယေရှုတသက်ကြောင့်တုံညနဲ့မစရဘူးဆိုလို့ရှိရင် amen praise the lord ဒါပေမဲ့ကျွန်တော်တွေးဘူးတဲ့ကြုံဘူးတဲ့ယုံကြည်သူတွေကတော့တုံညနဲ့စရတယ် hero ဆိုတာကတော့လူသတ်မှတ်တဲ့ hero ပြောတာမဟုတ်ဘူးဖျားရဲ့မျက်စီထဲမှာဖြစ်တဲ့ hero ပြောတာเนาะအဲ့ဒါလေးမမှားစေနဲ့ဟိုဘယ်လိုခေါ်မလဲရုပ်ရှင်လောကမှာအောင်မြင်တဲ့သူတွေစီးပွားလောကမှာအောင်မြင်နေတဲ့သူတွေကိုရှင်ပြီးတော့မှအဲ့လူတွေက hero ဖြစ်တယ်လို့သွားလို့ရှင်တော့မိတ်ဆွေမှားသွားလိမ့်မယ်သူတို့ရဲ့အတွင်းအသက်တာမှာဘာဖြစ်နေတယ်ဆိုတာမသိပဲနဲ့ okay အဲ့တော့ hero ဆိုတာကဖျားသခင်ရဲ့အမြင်၌ hero ဖြစ်တာကိုပြောတာမယုံလို့ရှိရင်ခေပြဲဝရစာဒီဘေဝရစာခန်းကြီးနော်စတေအငယ်တက်ကနေစနစ်ပို့ဖတ်ကြည့်လိုက်အဲ့ဒီမှာမိတ်ဆွေနဲ့ကျွန်တော်နဲ့ဟီးရိုးလို့မသတ်မှတ်ထားတဲ့လူတွေအများကြီးပဲဖျားသခင်ကဒီယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ဟီးရိုးလို့သတ်မှတ်တဲ့သူတွေအဲ့ဒီမှာပါတယ်ဖျားသတ်မှတ်ရင်ဟီးရိုးဖြစ်တယ်ဒါပဲအဲ့တော့အဲ့ဒီမှာကျွန်တော်တို့ကျွန်မတို့မထင်ထားတဲ့ဟီးရိုးတွေအများကြီးဒါပေမဲ့သူတို့အသက်တာကြီးတဲ့ခါမှာလေများသောအဖြစ် 0 ကနေစတာဖြစ်တယ်။ဒါပေမဲ့ဒီကြားထဲမှာကျွန်တော်ဝိညာဉ်တော်ဖော်ပြတာတခုရှိတယ်။ရည်စရာလည်းကောင်းတယ်။
zero ne hero jama now to kushi e ara ba le so lo shi e zoro zoro so ra cha bu la ma de u zoro so le im ta ma na me ji de yau shin te yau saung te yau shi de zoro tu a di ho di ma ba kho le chano ro di tu a master tha de no myet long li we pho tha de a net ne auto a net ne naw pi lo ma wu yong a net ne di ma z so pi lo ma zoro lo kho de chan chan phan phan chano phaya thakin a lo pho pya de lo yu sa de twa chang zoro so re sa ka long go chano le la de ka ma be ne yau ti le zoro so ra ba le zoro so ra ba le ti la zoro so ra khwe Latin America chanaru taw America naingan ma tu ya de khwe de myo a di khwe yo zoro lo kho de okay so zoro chi de kha ma le zero ka ni tu sa da be hoh de ma la tu tu a ho yauk shin yo chi ma so lo shin tu a ho robin hood to ba lo be hoh de no a di ya ni tu a zoro phit la de ho ro a nai chin kha ara a nai kha ara ba a di ya ni zoro phit la de no a di zoro bwa ga ni phi phi chin lu ti la de kha ma tu a တချို့သောသူများအတွက် hero ဖြစ်လာတာပေါ့နော်။ဒါချစ်သောမိတ်ဆွေကျွန်တော်နဲ့ချစ်သောမိတ်ဆွေတက်တာမှာတော်လကောင်း Zoro လို့ဟိုလူရေးတဲ့ဇာတ်လမ်းပဲဖြစ်ဖြစ်ပေါ့။ဒါပေမဲ့တေချာပေါ့ Caleb Caleb လို့ခေါ်တဲ့ Caleb ရဲ့တနည်းအားဖြင့်ခွေးတကောင်လို့နော်အဲ့လိုလုံးဝယူဆခံရတဲ့အနှိမ်ခံရတဲ့နော်အပြောခံရတဲ့သမုတ်ခံရတဲ့သူတယောက်တက်တာမှာလေ။သူကအချိန်မှာကျွန်တော်တို့အတွက်ကျမတို့အတွက်ဟီးရိုးဖြစ်သွားတယ်။ Okay? နှစ်ကြာတယ်။မထင်နဲ့ကျွန်တော်တွေ့ကြည့်တာအနည်းဆုံးနှစ်40လောက်ကတော့ကျွံပွားနဲ့နေရတဲ့သဘောရှိတယ်။ Okay? အဲ့ဒါလေးပြန်လေ့လာကြည့်ပေါ့နော်ကိုယ့်နဲ့ကိုယ်။ဒါကျွန်တော်ရဲ့ဟိုအကန့်အသတ်ရှိပါတယ်ကျွန်တော်ရဲ့လေ့လာမှုကလည်း။ဆိုတော့ဒီ check လေးကိုပြောပြလို့ရတယ်။ Zero နဲ့ Hero ကြားမှာzero ရှိတယ်ဆိုတာဒီနေ့ zero ဖြစ်တဲ့လူတွေအများကြီးပဲယုံကြည်သူလဲ zero ဖြစ်တာတွေရှိတယ်မယုံကြည်သူလဲဖြစ်တာရှိတယ်ဘာဖြစ်လို့ဖြစ်မှန်းတော့မသိဘူးတချို့ကလည်းဖြစ်ချင်လို့ဖြစ်တာမဟုတ်ကာလဲဆိုလို့ရှိရင် तू ဖြစ်ချင်လို့ဖြစ်တာမဟုတ်ဒါပေမဲ့ဘုရားသခင်နှုတ်ဘတ်တော်ပါလာလဲဆိုလို့ရှိရင်ယောမ88မှာဘုရားသခင်ကိုချစ်တော်သူဒီဟူသောကြံစီတော်မူခြင်းတိုင်းခေါ်တော်သူတို့အကျိုးကိုခတ်သိမ်းသောအရာတို့သည်တညင်တညွတ်တည်းပြုစုမယ်တဲ့အဲ့ဒီကြံချက်လေးကိုအာကုန်ဆောင်စေခြင်းလဲအဲ့ဒီကြံချက်လေးကိုမိမိရဲ့နှလုံးသားထဲမှာအမြဲတည်သွားစေခြင်းတယ်အဲ့ဒီကြမ်းချက်လေးကတူတူလေးပဲဒီနေ့လဲကျွန်တော်ထည့်ပြောဖို့မစင်စားထားလို့လုံးဝဒါအခုပေါ်လာတာအဲ့ဒီကြမ်းချက်တူတူလေးကိုကြည့်လို့ရှိရင်နံပါတ်1ပါတွေ့ရလဲဆိုတော့ဒီစက်ကြဝလာနဲ့လောကဘာလောကကြီးတစ်ခုလုံးကိုဖန်ဆင်းလူသားတွေကိုဖန်ဆင်းပြီးတော့မှအရာခတ်သိမ်းကိုပိုင်တာတဲ့ပုံကိုဒီဟုသောဖျားဆိုတဲ့စလုံးကအဲ့ဒီကြမ်းချက်တူတူလေးထဲမှာပါတယ်အဲ့တော့ကျွန်တော်အဲ့ဒီကြမ်းချက်ကအင်တာမတကူရှိတဲ့ကြံချက်ဖြစ်သွား Hallelujah praise the lord เนาะကျွန်တော်ပြောခဲ့ပြီးပြီတမချမ်းစာကြည့်လို့ရှိရင်စာတန်ပြောတဲ့စကားတွေရှိတယ်ဟိုအကောင်တွေကပြောတဲ့စကားရှိတယ်ဟုတ်တယ်မလားเนาะမွေးကပြောတဲ့စကားရှိတယ်မြေးကပြောတဲ့စကားရှိတယ်ဒါပေမဲ့ဒီကြံချက်ကเนาะရှာရှာပါပါအဲ့ဒီတူတူလေးထဲမှာပဲကမ္ဘာလောကနဲ့ဆက်ချော်လာတစ်ခုလုံးကိုဖန်ဆင်းပြီးတော့မှချစ်တော်မိတ်ဆွေကိုလည်းချစ်ုံမကကဲ့တင်နိုင်တဲ့အခုပြစ်ဆက်ခအနေထားမှာကုညီမဆနိုင်တဲ့ဖျားဆိုတာအဲ့ထဲမှာပါနေ။ Okay? အဲ့ဒီထဲမှာဖျားသခင်ကိုချစ်တော်သူတွေရောကြံစီတော်မူခြင်းနဲ့ခေါ်တော်သူတွေအချိုးကိုခတ်သိမ်းတော့အရာတို့တည်တဲ့။အဲ့ခတ်သိမ်းတော့အရာတို့ရဲ့မှာသိသည်ဖြစ်စေမသိသည်ဖြစ်စေကိုကညင်ညင်မနေနိုင်လို့ဖြစ်စေဘာမှမသိဘူးမွေးကလေးကဖြစ်စေတုံညာဖြစ်လာတဲ့ဘဝတွေလည်းပါတယ်။ကြွားသွားတာကအဲ့ဒီဖျားနဲ့ပတ်သက်လိုက်တဲ့အခါမှာအဲ့ဒီတုံညာဘဝကနေ zero ကနေဘုရားသခင်တံပတ်တဲ့ hero တွေဖြစ်ဖို့အတွက်เนาะလုံးဝတရားရဂိုင်းလုံးတည်ကြတဲ့အလားအလာဖြစ်သွားတယ် hallelujah praise the lord အဲ့တော့ဒီကြားထဲမှာ zoro ဆိုတာရှိတယ် zoro ရဲ့အဓိကလက်နက်ကပါလဲ zoro ရဲ့အဓိကလက်နက်ကပါလဲဆိုလို့ရှိရင်ဒါတချို့ကလည်းထားလို့ပေါင်းတယ်ဟုတ်တယ်မလားဒါ zoro ကဒါအရန်တော်ကျွန်တော်နဲ့ကျမတို့ဟူသောဒီ zero ကနေ herojourney ကိုခီးစဉ်ကိုသွားနေတဲ့သူတွေအတွက်အင်တာမအရေးကြီးတဲ့ zoro ဘွားမှာအင်တာမအရေးကြီးတဲ့အရာပါဖြစ်မလားနှုတ်ကပတ်တော်ဒီဟူသောဒါ hallelujah praise the lord
na pet wa da ai da ne twa ma phit de ai da de ma gadi do ri pa de ai da de ma instruction lo kho de lan nyu mu ri pa de ai da de ma ba lo lo ba ba kan ma ma ti do jong pai ni de chein ma pyan thwet pho twet thwet paw twin nai ne a lo pyo ja ba so ai ni ri pa de ai da de ma di ni ba ma sa sia ma shi do hu no da ba me sa sia o pe nai ne a shin ye young ji ji myo se o phit si de a ya ri pa de ပြော မယ် ဆို မကုန် နိုင် ဘူး ဒီ နေ့ လဲ ဒါ ပဲ ပြော နေ တာ ပဲ ဒီ နှုတ် ဘတ် တော် ပဲ အခြေ ခံ ပြော နေ တာ ပဲ တော့ ချစ် တော် ညီ ကို မောင် တို့ မတို့ ကိစ္စ မရှိ ဘူး သင် ဒီ 0 ဖြစ် နေ သလား သင် 0 ဖြစ် လာ မယ် သင် ဒီ 0 ဖြစ် နေ ခြင်း က ဘုရား သခင် တတ် မှတ် တဲ့ hero ဖြစ် ဖို့ အတွက် can you say amen to that praise the lord ကျွန်တော် အချိန် တက် လာ ကျွန်တော် အချိန် တက် လာ ရက်လို့ မ ရ အောင် ဒီ နေ့ 3 နာရီ လောက် သွား မှာ မ သိဘူး praise the lord amen ဘုရား ရှင် ကောင်း မြတ် တယ် hallelujah thank you jesus okay good so di chain thi kale si me yauk theo phet okay praise the lord all right so now kale tet da chi de kha ma chano myin la de ya ba le so a tin sha song wa tissa shi de a yan tissa shi de kale ga tong nya ni sa de zero be da mae tu tu zero zero a ni tu zero phet la de phaya thake ye nok bat daw le yo tu ya lai de ya lai de kha ma ai nok bat daw le ye tan bo ma phet nai de ဓာတ်တလည်းဖြစ်လာတယ်ဒါပေမဲ့ကားလဲလို့လူမျိုးကအဲ့ဓာတ်ကိုသိမ်းထားတဲ့လူမဟုတ်ဘူးအဲ့ဓာတ်ကိုသောက်ခတ်ထားတဲ့လူမဟုတ်ဘူးအဲ့ဓာတ်ကိုသွေးနေတဲ့လူလူဝင်ထွတ်ထုတ်သုံးတဲ့လူအဲ့လိုထွတ်ထုတ်သုံးခြင်းအဖြစ်ပို့ပြီးပို့ပြီးပို့ပြီးယဉ်နီကျောင်းဝင်လာတဲ့ဓာတ်နဲ့သူနဲ့ခွဲမရအောင်ဖြစ်လာတယ်အဲ့ဒါအရေးကြီးတယ်ဖြစ်နိုင်ရေးထားလိုက်ပါအဲ့ဒီနှုတ်ကပတ်တော်သည်ဥသောဓာတ်ကသင်နဲ့ခွဲလို့မရတော့တဲ့အထိဖြစ်သွားရမယ်ယေရှုနဲ့တလုံးတူရတဲ့ဖြစ်တယ်ရှင်ပေါလုတို့ပြောလို့ရှိရင်ဟာလာငါအသက်ရှင်တာမဟုတ်ယေရှုရှင်တယ်ကျွန်တော်စဉ်းစားကြည့်တယ်အမျိုးမျိုးအဓိပ္ပာယ်ဖွင့်လို့ရတယ်ဒါပေမဲ့ဒီနေရာမှာဒီကွယ်မှာကျွန်တော်ပြောချင်တယ်ဖျားသခင်နှုတ်ဘတ်တော်ဖျားသခင်ဂတိတော်ဖျားသခင်ရဲ့တစ္ဆာရှိမှုတချို့စကားတွေဆိုလို့ရှိရင် battle belongs to the lord စစ်မှုတာကဖျားနဲ့ဆိုင်တယ်ဖျားသခင်နောက်နေတာမဟုတ်ဘူးဖျားသခင်ကမယုတ်တယုတ်ပြောနေတာမဟုတ်ဘူးဖျားသခင်လုံးဝပြောနေတာငါနဲ့ဆိုင်တယ်ဆိုပြီးတော့မှဆိုတာမျိုးပေါ့နော် anyway ဆိုတော့ဟိုလမ်းမလွဲသွားစေချင်ဘူးဆိုတော့ဒီနှုတ်ကပတော်နဲ့မိမိနဲ့တသားတည်းဖြစ်လာဖို့အတွက်အဲ့တော့ဇောလို့ကြည့်တဲ့ခါမှာဓာတ်နဲ့သူနဲ့တသားတည်းဖြစ်နေသလားအောင်မရဘူးအဲ့ဒါကြောင့်လဲတိုက်ပွဲတိုင်းမှာရှုံးမလို့လို့ရှုံးမလို့လို့နဲ့နိုင်သွားတာပေါ့ကာလဲသက်တာကြည့်တဲ့ခါမှာလည်းဒီလိုပဲနော်0ဘွားကနေသူဇောလို့ဖြစ်လာတယ်ဘာလို့ဆိုဘုရားသခင်နှုတ်ကပတော်ဘုရားသခင်ဂတိတော်လေးကိုရလိုက်လို့အဲ့ဒါကိုပြမယ်ဆိုအဲ့ဒါကိုပမာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်တို့တရားဟောရာကျမ်းခန်းကြီး1မှာတွေ့ရတယ်ဆိုတရားဟောရာကျမ်းခန်းကြီး1ကိုကြည့်ရအောင်တရားဟောရာကျမ်းခန်းကြီး1နော်ဆိုတော့တရားဟောရာကျမ်းခန်းကြီး1မှာကာလက်ကစကားပြောနေတာဖြစ်တယ်နော်ဆိုတော့အဲ့မှာဘာတွေ့ရလဲဆိုတော့6ကနေ8မှာငါတို့ဘုရားသခင်ထာဝရဘုရားသည်ဟောရာအရ၌ငါတို့ကမိန်တော်မူသည်ကားတင်တို့သည်ကာလအချိန်စီသောအခါဤတောင်၌နေကြပြီ။ဩကာလအချိန်စစ်အောင်ဤတောင်၌နေကြပြီ။လှည့်လေ၍ခရီးသွားကြလော့။အာမောရိတောင်တို့၎င်းထိုတောင်နှင့်ဤသောအရလွင်ပြင်တောင်ရိုးကျိုင်းတောတောင်မျက်နှာပင်လယ်နားတို့၎င်းခါနန်ပြည်လေပနုံတောင်ဥဖရမြစ်ကြီးတိုင်အောင်သွားကြလော့။ခိုင်းငယ်ရှေ့မှာထိုပြည်ကိုတင်တို့ရှေ့မှာငါထားပြီ။ထိုပြည်ကိုတင်တို့ရှေ့မှာငါထားပြီ။ထာဝရဘုရားသည်တင်တို့ဘာအပြဟံဣဇေယာကုတ်တို့မှဆာ၍သူတို့အမျိုးအနွယ်အားပေးမိဟုကြိမ်ဆိုတော်မူသောပြည်ကိုဝင်၍သိမ်းယူကြလောဟုမိန့်တော်မူ၏အဲ့တော့ကာလက်ကအဲ့လိုပြောနိုင်ခြင်းကဖျားသခင်ရဲ့ဂတိကိုကြားရတဲ့အထင်းမှာပို့ပို့တန်တန်မထားဘဲနဲ့ဒါဟာငါ့အတွက်ဓာလက်နဲ့တစ်ခုဖြစ်ပြီးဆိုပြီးတော့မှဒါဟာငါ့အတွက်စားစရာဖြစ်ပြီးဆိုပြီးတော့မှဒါဟာငါ့အတွက်ခွန်အားပြန်ဖြည့်ဖို့နော်ဘက်ထရီချာဂျာဖြစ်ပြီးဆိုပြီးတော့မှတမြတ်တနိုးနဲ့ယူလိုက်တဲ့ရှာရှာပပသူတယောက်ဖြစ်တယ်ရှာရှာပပသူတယောက်ဖြစ်တယ်တမချန်းစာဘာပြောလဲဆိုလို့ရှိရင်ကာလက်မှာမတူညီတဲ့သဘောထားရှိတယ်တဲ့ a different spirit လို့ပြောတယ်เนาะအဲ့တော့ဥပမာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်တို့အာတောလျာချန်းခန်းကြီး14အငယ်24မှာအဲ့ဒါလေးကြည့်အောင်တောလျာချန်းခန်းကြီး14အငယ်24အဲ့ဒါလေးသဘောကျဆလင်း24မှာပါတွေ့ရလဲဆိုလို့ရှိရင်
ngajong kalet muga tu cha do tabo shi yue nga nau tu long long lai to chang ne so kalet ye tu cha de taba wa ga tacha lu ne shin lai lo shin khong ni yi be ta wa ro khong ni mi mian chi yang phaya chang ma no khong ni mya yi be da mai ai ta khong ga atu tu we lout tha atu tu we da mai ma ma tu u phin ne phaya thakin mya si ma a lo myo tu cha do la ba tu cha le so ro tu wa Luri tane chibi ro yare di gribe, luri tane chibi jare zagave, okay? Yoswa so moshi ani to simple. No? Dame di gadigo, di gadi dihudo, no gobato dago, tuga, damiata none, no? A mere tuini de tu diop, pia ga. Elo lumio piat kinga, three tami. Matu, he has a different.Spirit, so be on my piat king, ah? Matanti added to the opiate, Tajan General, Muro Sauni, Kalene Patebiro, take be, no, Mapio Pichau. Dame Kaleka in Dama, Lizazia, Kone, General Kong in Tualushi, eh? No, Totu appointment you tied a tema to bar. So, Tune, easy times a carpiogen, okay? Now, near more to give your anyway, so hobby. So now, finally, General Setoya, who Kale at the Dow. Ro kale ne patte piro ma khana le ti khan pe ba kale ne patte piro ma kuna phat twa de tia ho ya chan kanji te ange 6 ka ni 8 ko pyan pi lo a che khan me no a ro a di tik ka ti 6 ka ni 8 ko chi de kha ma phaya thakin ye No go back to Piatkin, pure as a car, Piatkin, a gadi pity. Any Piaye Piaye Zagaga Utaloshi, eh? Lutia out to a vision. Niapi Upayo.ဖြစ်လာစေတယ်ဒီ နေ့ ကျွန်တော် ကျွန်မ တက် တာ မှာ ယူပါယုံ မရှိ ဘူး ယူပါယုံ မရှိ ရင် တနည်းအားဖြင့် ညီ မှန်း ချက် မရှိ ဘူး ကျွန်တော် ဒီ နိုင်ငံ မှာ တတိ ထား မိ တဲ့ ယင် ကျေး မှု တွေ တချို့ ရှိ တယ် ကျွန်တော် ကို နိုင် လဲ တင်း တော် မှာ လူ မျိုး ပေါင်း စုံ နဲ့ သွားလာ လောက် ကိုင် ဆောင် ရွက် နေ ရတဲ့ အခါ မှာ တတိ မ ထား ခြင်း တော် လဲ တတိ ထား မိ တာ ရှိ တယ် တချို့ က ဘယ်လို လဲ ဆို တော့อาชาฤาษีဆိုလို့ရှိရင်တအားကြိုးစားတယ်เนาะဒါရေပူရပြောတာโอเคစီရင်တဲ့သဘောမဟုတ်ဘူးကြိုးစားတာမှာကြိုးစားလွန်တာကြိုးစားလွန်တာဆိုတော့ကြိုးစားပြီးတော့ရှာဖွေတဲ့အခါမှာဖျားအတွက်အချိန်သိမ်းမရှိတော့တဲ့မိသားစုတွေလည်းအများကြီးတွေ့ဘူးတယ်ကြိုးစားရဲဆိုတဲ့နေရာမှာကိုယ့်အတွက်ကြီးပဲမဟုတ်ဘူးပြန်ပို့ရတာပေါ့เนาะအဲ့ဒါရှိတယ်တားတွေသမီးတွေဆိုလို့ရှိရင်လည်းเนาะတခါတယ် ကျူရှင်ပြီးရင်ကျူရှင်ကျူရှင်ပြီးရင်ကျူရှင်ကျူရှင်ပြီးရင်ကျူရှင်เนาะအားကစားလည်းလှုပ်ခိုင်းလိုက်ရသေးတယ်ကျွန်တော်ကလေးတွေရှိတယ်ဂီတာသင်တဲ့ကလေးတွေကျွန်တော်စီမှာပြီးတာနဲ့ဘောလုံးပြီးတာနဲ့ရေကူးစသဖြင့်ပေါ့အဲ့လိုမျိုးဆိုတော့တအားပေါ့เนาะဒါပေမဲ့တချို့ကျွန်တော်တွေ့ဘူးတဲ့လူမျိုးစုတွေကြတော့သူကအေးစစ်စစ်ပဲရှေ့ရေလုံးဝမတွေ့ဘူးသူကခုရတယ် Supply the don't play the Bahama poo, ACC Betoar. So, count it, Debeka, Gonkai, the way they miss you. Through chill, easy, relax. Dame Bama rom shoe. A nani re, Oka honi si re, Pinayile, they miss you. Dame easy, Pionida. Debeka, your let a carry, ah, stress. Choosa, lo, tawe, enjoy it, tapi, polo, elutuane, pray. No, so the balance, but no, she am at the wash it. Ero, pao pione, I let your lemonade. Oh, sorry, plot lutual. Ero, Osa, Kale, or you buy on a pata biro, pione, no, you buy on a pata biro. Ero, oh, she am, your manja she am at the cuckoo, hodamla. Dame,
အဲ့ဒီမျောမှန်းချက်ကမျောမှန်းချက်က healthy limit เนาะ healthy ဖြစ်ရမယ်ဟိုဘယ်လိုခေါ်မလဲ healthy ဖြစ်တယ်ဆိုတော့နည်းနည်းလေးချင်းခွေးရှာညီမျှမှုရှိရမှာပေါ့ဘာမှမလုပ်ဘဲနဲ့ရှိတာကိုထိုင်စားပြီးတော့မှတခုတခုဖြစ်ဘယ်လိုလုပ်မလဲဟုတ်တယ်မလားအခုလို covid ဖြစ်တဲ့ခါကျတော့ဘာမှမရှိဘူးဖြစ်နေတာပေါ့ဒါမှနင်းကเนาะအလုပ်လုပ်စူးစမ်းပြီးတော့မှဖျားအတွက်အချိန်မရှိဘူးဆိုလို့ရှိရင်လည်းအားလုံးရှိပေမဲ့အရေးကြီးတာမရှိတဲ့အသက်တာဖြစ်သွားနိုင်တယ်ဆိုတော့ okay အဲ့တော့ဒီနေ့ယူပါယုံကအရေးကြီးတယ်သင်တဲ့ကျွန်တော်အသက်တာစဉ်းစားကြည့်ကာလအသက်တာကြီးတဲ့အခါမှာနံပါတ်1အနေနဲ့ဘာမှမရှိတဲ့တုံညအနေထားကျွန်းအနေထားကနေနော်ဖျားသခင်နှုတ်ကပတ်တော်လေးကိုကြားလိုက်တဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ကသူ့ကိုညင်တာတဲ့ပြောင်းလဲမှုမဖြစ်စေပါဘူးယုတ်တည်းမဖြစ်စေပါဘူးဒါပေမဲ့အဲ့ဒီနှုတ်ကပတ်တော်လေးကအဲ့ဒီဂတိတော်ကအဲ့ဒီပြည်ကိုအမွေပေးမယ်ဆိုတဲ့ဖခင်ရဲ့ဂတိတော်ကသူ့အတွက်အင်မတန်မှကြီးမားတဲ့ယူပါယုံကြီးတစ်ခုဖြစ်သွားတာအဲ့တော့ချစ်တော်ညီကိုမောင်မနဲ့ကျွန်တော်သက်တာလဲဒီလိုပဲကျွန်တော်နဲ့ကျမတို့ပုံညအနေထားမှာခုလက်ရှိပြစ်ဆက်ကဖြစ်ကောင်းဖြစ်နေလိမ့်မယ်။ကာလတုဆိုလို့ရှိရင်မအိပ်ရအောင်။အိပ်မယ်လို့လို့ရှိရင်ဖာရောကနောက်နေ့မှာ3စ4စပို့ခိုင်းတယ်။ခိုင်းတာမလုပ်နိုင်ရင်နှိပ်ဆက်ကောရိုက်ကောအဲ့တော့အိပ်လည်းမအိပ်ရအောင်စားလည်းမစားရအောင်။ဒါကြောင့်လည်းမြည်တမ်းတာပေါ့။မြည်တမ်းတယ်ဆိုရယ်စကလုံးကတူတူလေးနှလုံးနဲ့ပဲဒါပေမဲ့အထဲကိုဝင်ကြည့်လို့ရှိရင်အရင်ခံစားရောတအားကိုဒုက္ခရောက်နေတဲ့အချိန်ဒါပေမဲ့အဲ့လိုတအားကိုဒုက္ခရောက်နေတဲ့အချိန်မှာဘုရားသခင်ကကာလက်ကိုတင်တယ်ကာလက်ကိုမလုပ်လဲဆိုတော့အဲ့ဒီကာလက်တယောက်တည်းမဟုတ်ဘူးဣသေလလူမျိုးတွေကိုဘုရားသခင်ကစကားပြောလိုက်တယ်အဲ့ဒီဂတိကကာလက်လိုလူမျိုးတွေเนาะကာလက်လိုလူမျိုးတွေယူပါယုံကြီးတစ်ခုဖြစ်သွားတယ်ဒီနေ့ကဘာမှာဥဆောင်နေတဲ့အမှုတော်ဆောင်မဲ့ဖြစ်ဖြစ်အောင်မြင်တဲ့စီးပွားပညာရှင်တွေပဲဖြစ်ဖြစ်ဘုရုဖြစ်ဖြစ်ကြီးကြီးလိုက်သူတို့မှအဲ့ဒီယူပါယုံဆိုတာရှိတယ်အများကြီးမပြောချင်ပါဘူးကျွန်တော်သဘောကျတဲ့အစားအသောက်တစ်ခုဖြစ်တဲ့ KFC Colonel Sanders သူယူပါယုံကနော်အင်မတန်မှကြီးမားတဲ့အခါမှာဒါပေမဲ့သူရတာကကျွန်တော်ဖတ်မိလောက်အသက်60လောက်မှရတော့လားဆိုတနည်းအားဖြင့်အသက်60မတိုင်ခင်အထိသူကလုံးဝ0လောက်ပဲရှိနေတဲ့သူတယောက်အဲ့ဒီအသက်60နားကတ်တော့မှဒီ spices တွေလို့ခေါ်တဲ့เนาะဒီကျွန်တော်တို့အမွေးနသားဟိုအစားအသောက်တွေမှာထည့်တဲ့ဟာတွေ73မျိုးလား23မျိုးလားအဲ့တော့သူရပြီးတော့မှအဲ့ဒါနဲ့ဆိုင်းနဲ့ Kentucky Fried Chicken ဆိုပြီးတော့မှကဘာမှာကဘာမှာเนาะအခု Pepsi ရဲ့ Kentucky ရဲ့နောက်ပြီးတော့ Pizza Hut ရဲ့ company တခုတည်းပဲလေသိရသလားဆိုတော့ Intermama ကြီးမားတဲ့အောင်မြင်မှုကြီးဖြစ်သွားတယ်ဆိုတော့0ကနေအသက်60လောက်တော့မှเนาะ hero ဖြစ်သွားတာဒါပေမဲ့အဲ့ဒီ Yupayon ကသူ့အတွက် Zoro ဖြစ်စေခြင်းဖြစ်စေတယ်ပေါ့လောကသဘောပေါ့เนาะကာလေးရဲ့တက်တာနောက်ပြီးတော့ကျွန်တော်တို့ဒီမြင်ရတဲ့ကျွန်တော်တို့ရဲ့ခေတ်ကာလမှာရှိတဲ့ sorry ခေတ်ကာလမှာရှိတဲ့အောင်မြင်တဲ့ဟလာခရိယာနေဖြစ်နေတော့ယုံကြည်သူမှုတော်ဆောင်တက်တာကြည့်တွေတက်တာကြည့်မယ်ဆိုလို့ရှင်လဲအဲ့လိုပဲဒီယူပါယုံကအင်တမအရေးကြီးတယ်အဲ့တော့ကာလက်စီကနေကျွန်တော်သင်ယူရတဲ့အရာတစ်ခုကနံပါတ်1ကယူပါယုံတခါလေးကျန်းစာမှာဗျာဒိတ်တော်အဲ့ဒါလိုလဲသုံးတယ်နော်မရှိလို့ရှိရင်တဲ့ပျက်စီးမယ်မရှိလို့ရှိရင်ကုန်သွားမယ်ကုန်ရလိုက်စားလိုက်ရလိုက်စားလိုက်ဆိုတဲ့သဘောလောက်ပဲဘာမှဖတ်တင်မှာမဟုတ်ဘူးကို့အတွက်တော့အနိုင်နိုင်ဖြစ်ပြီးတော့ဘုရားသခင်ဖြစ်စေခြင်းနဲ့မိမိမှာတဆင့်သူတစ်ပါးကောင်းကြီးရဖို့ဖြစ်ဖို့ဆိုတာဝေလာဝေး alright အဲ့တော့ဒီနေ့ကျွန်တော်ကျွန်မသက်တာမှာယူပါယုံရှိဖို့လိုတယ်ကာလရဲ့သက်တာမှာယူပါယုံရှိတယ်ဘုရားသခင်ရဲ့ဂတိစကားကသူ့ရဲ့အတွက်ယူပါယုံဖြစ်လာတယ် okay တဦးချင်းယူပါယုံရှိနိုင်တယ်မိသားစုယူပါယုံရှိနိုင်တယ်เนาะအသင်းအဖွဲ့ယူပါယုံရှိနိုင်တယ်အသင်းတော်ရဲ့ယူပါယုံရှိနိုင်တယ် alright
So the vision, no, the niya pin biade, the niya pin miao manje, piyada kien tanga lare gadi zga po ma achi kane miao manje, no, era ga yong chidu tata tuwe imatama aye chide aya pide surago, chino kale ye tata ma lila yabare. But Kaleka, any you pay your net to are a kama. Now tell listen and gane jar. The machanza papulestro, the shis and gane yaute a kajaroma. Tu beka, no? Down so tenago, to down a sore a check with the machanza ma popiatare. Aro, at the lazy logani, now tell listen and gane, long one majame jame. Lawa tete mama tua nai jenga kale tete ma eri jupayo nga piyad kenyak gadi segapo ma cikanu pire achi ni bo ma cikana mahu tu ya tete aga pangkin langu shau ni de achi ma dilo songpia dilo ayong sai bi tua ram mahu lawa mahu tu ti de pelau duka kah leswa tu kongon ti de. Degrees gaga, a tessine piacia lare surago, Mateja would get a ludion in it. Dame to Sontia Chalade. Yes, I will follow that. So, eri, you pay on it or a pede. Rodine megunga Chetonico monoma, nechenoma yo, you pay on shidala. You pay on shidala. Piadkin a gadito poma, chicane, you pay on shidala. No, oh, wish, surashi, English galo, no, Dali Pieno, Kaumabe. Dali pitchene, Nadillo Chocholine, Yajene, in Lali Manigene, Sadapimbo, no, Eri Yupayo Mio, no, Shinine. Tabime Eraga, Piatkin, a deep dobo, Matire, Yupayo, Holam Hola, Dalio. Tabe, a nasal general, our pigeon, a general twitch one is Loshi, no, oh, Yupayo Sabiro Shibo, Piane chain Yupiroma, D chama, no, the Pema Chilo Shi, a young cat carriage chain. The Pema Chilo Shi, eh? Oh, a pit in the area, my shile me, Dodo, Ape Lure, Dine, no, Duboma, Piana no Shi, Namini Semine, no, the Kave quality time, Piana chain, you be on Makuro, Geno Chamago, Gadita Coopiva, Eddie Gadiga, Geno Chamatre, Jupayon Pitwa, Yabo to a good of Gripeva, Allah, Sather Pimbo, Geno de Dama Piadke, eh? No, Jupayon Bede, Bosro, Geno, yeah. English is ambitious, Peter. Lune chong jasa in a bone piazure, the bola romadu. Nida ho toma, no, tabi me. General Champoni in it, Champoni, General Ganamabani side, Champon, shun in it. Ah, Chiraudi, Nippania, ladies, or Nippa Tamari debioma, hello, no. Lonely the chima, cogin chibioma, not the ne. Any Libyan niboma, see me. The ne, any Libyan new, see bioma, Libyan guiani. No, di hotel ini mah ngah tuan ni me. So biro mah, kena piobu dulu be. Kena mah solusi, eri pau ni kat hara. Libyan pau ni, hotel pau ni kat hara. No, taro ayah jupa yang bo, lungeh tiaw ya jupa yang bo. Tapi solusian ayah jupa yang, masih ada nasi dah kuat. Lalu cai mah, piyad kini win lah. Jono te dama, tapi seno win no win lah reka mah. Eri jupa yang ah. No, ini jupa yang gua pelajari kan, pembiar pun biar belai deh. Panen tu leh so, tapi macam mana? Pungsuai dah mati juga, ini pungsan suai habi lo, dia ini sah mebo. Ah, ini dah sah lu sih no, dia ini sah ni pih ni me, kai mama hu bau so arkitek mama huda, bintu ka mama huda. Kalau bintu ka pih nyasin dia juga wen lah, wen lah biro wen lemu epamu, pih pih liwe, very gentle, no, lima panas soane, no, eh ni le, no. Piambi swabi biasi, dini alima dali lola, dini alima dali lola, no, eh the bomb you. So, eh kajaro, papi toilesuro, no, ain pilare, purong kong di de boa. So, piadkin chizro jang, no, piane sine, you buy un pitoire, no bolam di. Kaleto, le, eri lo, you buy un a yaini shimabe. A mimu tuimabe, tokayoni bio, luchene. Di cima pasang mapiara kan tuirat kuweli, hodam lah. Soro alu tuir me, sinzah me, mien me, sahde pinbo. Kanada tetap muiya tua. Tapi piadikin yang gadis ka, lari kamaro. Eh piadikin yang gadis ka,
कबा लोका ने सचाओ ला तुलों फाजे ने जगा फिया गा अलगा प्याम ला रो अचोट जो दिया मशी मफ्य फेने प्याम ला रो सो दिने ले चेतोनी को मनमा तत्ता मा फिया तखिन ये गदी जगा को मचा दे ये मचा बू ये युपायो मशी लो शी ये दिने अकु दी प्रेता पो नो दी प्रेता त्वे अथू फिया तखिन गा युपायो पेबो त्वे दी दिन जगा को चाजिन चाजीजिन चाजी रे लो चनो योंची रे alright अरो एरिया ने साले में एरिया ने सारे खामा एरी तदेंस गागा एरी गदी डोगा एरी युपायोंगा तें ये टुए तपे मा युपायों तपे मा एरी युपायोंगो जाऊँ पो चीते दे नियामा नो चारे मा शीरे तोरी ताऊने हला चारे मा शीरे तिपे ने ना उपियो नोएरी तारी गो कोटे पीरो मा तो आबो टुए धात कुप्ये लाले में amen नगुबाडो धात कुले प्ये लाले में दिया ने मा two four प्यार के नौ बार होगा तो अन्य पहले मला सो तो पहले युपायो डायरेक्शन शी दो अभी नो चेन एनर्जी नो शी दलाओ ली वे मैं आई मिशियो शी दलाओ ली वे यीशु क्रिस्ट प्यार ये हला नौ को बार तो का पामा हो रहे क्लीली टी आउट हुए युपायो नो युपायो तो कुप्या दो आ रहे कितने घर कुप्या दो आ रहे जीरो ली वे तो तो पिए ते आजू ने मासलो शिए बड़ू मा गियू मा साइडे खलीरे येशु आ प्यो यू आरे तें यू आरे ना ठंडू लावा लीजे लो प्यो यू आरे खलीरे री बोवा ना दी खलीरे याले प्रेडा थे मा कुचाई लो होचे मा हो में मी बाजाओ पिए पिए में याऊ नी रे खा मा करेटो ये सगाऊ चारे खलीरे सुरोले आयो अम्याई साइचे मा साइन में तमने लो नमने लो नामने लो पिए दो नाइने क्रेटो वाले चाई हो नी रा ते बी रोली रों प्यो यू आरे No, you are crying, can't you chow patchy loshi, mocho be Sazia Mashiro Luri San Navy Sadapin. Ero eight him, I did lungeli par. The chaluri baya little Matheu, di lungeli yadwaraga, I didn't know about dog. Genothe Yadwara come, I didn't know about dog. Ah, two to air, you buy only Lupiatwa. Molu lape. She ran ever. Mamma Mashiu, the chaluri in a salushi. Dame Shire have, Nenelive. So the Yupai Wale ten tatama gun and Nelly Shire chain, zero pide chain. Then Zoro Pieto Abutwe. No. Imdama Tindi, Imdama Tin Liodo, candidate. No. A load of Kushao Mesoloshi, eh? A load to Imdama, ye to a Piemido to the Opinavi. Piadkin a Grisgane, Piadkin a Yupayo Modini Abutwe, Yupayo a tip. Champiame, show Yupayo near Colo Jura. Hotel team bioma gone even to show you by your near no chidon you go on watch on your bama you that go to get sung at a chama no to show you by your near oh pissy genao no mintin beer you by your mule be out of here to get grease guy you by hochima home to show harry at the cincha the nature of your need a you by your day a jarrah day be out of here चुनाव सी आचार हम चुनाव टू ही चुनाव चुनाव शिंप्या नहीं ना काले पोछे काम भी नोक बाट ओछे काम भी रोमा तमे दिने तकु मन्येंबो जेसु बीवे का युपायों शिबो लोरे डाउ बियोरा अरा लियो मन्यें जासोने अरो दिने ले तेंदी इम्तामा ये तो इम्मीदो नो कैंडिडेटिया दी लोगाइन टुए दी य इम्तामा ये तो ए पी मी तो तूटिया उपिये रे ताजा उन्हें डीने डीज़ का आउट इंचाने रा पालू मनिया मचाले पालू पी के रे अपका मचाले नाउ चार्ज मा चामे ओके सो रो डीने ने भी हम भाप्यम ले मचियो नहीं होला मोला लाइफ इज़ शॉर्ट हो रे ना चलो उपियो के रे मचाकना चारे ने भी हम ती दोएं बोलो अच्छे अपुआशी रे अच्छे अच्छे शी रे किसान मिशियो पिना अच्छे अच्छे को अच्छे लोग बा कैदे खाली जालू शी है ना कैदे तभी मैं तंबू शी रे यारी या के जीवारा लोलो कुगुम हो ना इम्तामा लारे इम्तामा चंदारे म्यूट मिली थी आगो चाइ दे था वारो यहाँ पैसा रा मले तत्तलों पैसा तो आरे बॉस और लाने रे काम में चेदो को वैचे नहीं आ सुरा म्यूर सुरा सोलो जना ना विजन प्यार के विजन रोते बांपीज़ यामलो
लोजन आवेश ही है चलो प्योर के पीवी वर्शिप ने पत्ते डोंगा म्यामाउटो ने पत्ते डोंगा प्यार के यहाँ पेज ने प्यार चेनो लानी रा लू आदाने लू एवा सी उड़ा मैं प्यार के वो सोगा मोगा लोड़े का जरो प्यार के बेअब आसिन साले ओ ना अलग हाँ पीरो शिंत्रु टांबु में था रा तू मलारो काई ना ने अभिला त्वार तुसियो रा दिने तिने चनो ते टामा त्वारे सुरे नियामा पूजो तकारी नुआरी तूरी तस्या मलो बाबू येशु ख्रिस्तो तुई रो ने दामे लारो लामे से पीरो मा That's what we need to do. Ero dine cheno ne chama le a chain tam ma pi ro ma phaya thakin si u la ba. Yupa yong go taw ma. Ai yupa yong ne twa lu shi yin chan ne tin ye tet da ga waste ma phit daw. Alaha ta ma phit daw. Shewa krim kan ji 19 ma yesu report pe de lo bae. Saw ye se a mu go pi si aw saw ye pi ba bi. Phaya thakin a taru tit sa shi daw nge da kaung lo kwa kan thai daw tu yaw si dai phit la bu shi. Dine ka li cha lu shi yin di zero bo a Zoro boa, no, jare. Kale teta ma ne paun leze zero boa. Nau ta leze ne ngah ne ka zoro boa. Hore mula. No, so lo, yeshu teta ma ve chile, ne paun tonze. Ne paun tonze, ye le li la, ne paun tonze. Tu le tau nya ve, bari uma mati yu, tiyan le mchi yu. Nazre miu ta yeshu, jaro ma jara jing, la ma pyo ne. No, ay, atata. Da me, ne paun tonze, taun ne kwe ma, piya ta kien jima zwa taun ne. Tu pye ne. But on it, no, so degrees ga go Kalaga Yawar Yawaro Eri Grease Gaga to a vision. Any visions raise a glow in the my yeche. Paulus or all, Chino to a Chino Pudemia to the Pindy intentionally bono, the mintate. တကယ်ပဲအားထည့်ပြီးတော့လုတ်တဲ့အရာတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့အဲ့ဗမာခြေခံလဲဆိုရင်စကားမဆက်ယောဟန်ခရစ်ဝင်ခန်းကြီး19အငယ်21မှာအခြေခံတယ်အဲ့ဒါကဟောစာမြန်မာလူပြောမယ်ဆိုလို့ရှိရင်မြန်မာလူပြောမယ်ဆိုလို့ရှိရင်နော်တလုံးတဝတယ်ဖြစ်ခြင်းတလုံးတဝဖြစ်ခြင်းโอเค ကျွန်တော်တတ်နိုင်ဆုံးပရိုမိုးလုပ်တယ်ကျွန်တော်တတ်နိုင်ဆုံးကိုယ်ကိုယ်တိုင်တည်ဆောက်တယ်ယူနတီเนาะသူတပြင်းယုံကြည်သူတွေထဲမှာပေါ်လစ်ဆိုရယေရှုခရစ်တော်ဖျားရဲ့နှလုံးသားဆန္ဒသူအခုချိန်ထိစုတောင်းပေးနေတာကကျွန်တော်တို့တလုံးတဝတယ်ဖြစ်ဖို့ဖြစ်တယ်ဆိုတော့ဒီ vision ဆိုတာအရေးကြီးတယ်ဒီ vision ဆိုတာကိုသင်မရရင်မသိရင်เนาะဆုံးရှုံးမဲ့အရာအများကြီးရှိတယ် Any vision is sanchin be pite division. Any a tagon, a nene, machaito let the sham up here. Kale ye, now pido ma, no, yoshu ye. Now pido ma. ဒီဆယ်လွတ်လိုက်တဲ့စပိုင်လို့ခေါ်တာပေါ့နော်ထောက်လမ်းဖို့အတွက်လူစုစုပေါင်း12ရောက်ဟုတ်တယ်မလားအဲ့ဒီ12ရောက်အဲထဲမှာဒီဖျားသခင်ရဲ့ယူပါယုံ vision မရတဲ့လူတွေကအကွဲဖြစ်နေ division ဆိုတာကွဲတာစာရန်က လူကိုဖျားနဲ့ကွဲစေတယ်ကွဲစေလို့တယ်လူလူချင်းကွဲစေလို့တယ်လူနဲ့တဘာဝနဲ့ကွဲစေလို့တယ်အဲ့ဒါကြောင့်ဒီအပြစ်မျိုးစေ့ကိုအတင့်အဓမ္မเนาะစိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာเนาะသဘောတူလိုက်ဖို့အတွက်အတင့်အဓမ္မလူအာဒံနဲ့လူအေဝါကိုသွေးဆောင်တာဟုတ်လားမဟုတ်လားအဲ့တော့ဒီ vision ဆိုတာကိုရွာလို့ရှိရင်เนาะအဲ့တော့မှဒီ division လို့ခေါ်တဲ့ Eri long jain ne ya ni eri a chou naw ne ya ni tin twat nai ma phit de tin ai the ya twat nai ma eri division lo kho de eri kwe pya mu long jain ne ma thong chaw de ma shi de lu de ko ku nyi pi lo swae thon nai ma phit de thong chaw de a myo myo be naw ma chou ma pyo pya myo myo be ero di ni ya ma division so le kwe pya mu vision ye san chin be
tu ye sa salon li ya die. English salon die so ra ga. Tit the po ra wo pyo da. English salon die so ra ga tit the mya ra wo pyo da. A ro die vision so ra ga vision ta khu the po mya wa yi. Yu pa yong ni a myai phit twa yi. Yu pa yong ni a myai phit twa de kha ma ba phit le so ro energy swan in go phyan ro me ta bo. Now, be your ma. Then you didn't know their pitching. The long door of the pitching sura, below my piano, Bowser, say, Mamma Quagome. At a sudden yell, lend a pit. At a sudden yellow samu pit. Dine, then Zoro Buagani, hero people to air. Imdama, ye cheated low at the yard, vision pit. Any vision so is a glow. You buy your so pido be. Macanta tavane. Vision sura ga talong tawa le phichin o pyo da budu ne talong tawa le phit da le u song yi ya phaya thakin ne talong tawa le phit da nok kubat ton ne talong tawa le phit da da o pyo pya da ba e ra o tin a ma the lo shi yin a ri ma a yo ma sai yin ba phit ma le so yin division tin tat ta ma do lo kaung tin ye a tat ta hma ta sin do lo kaung vision ne myo myo kwe pya mu bo tani ya phit kwe pya mu de ma ni ya de tat ta a lo ma kaung Hello, choosa. Yala nere. Okay? Yala nere. Chuya mun nere. Tame, ninyo mune tuare kacharo. Nigao nele me. Tame, yara pubiro. Miare the boshi. Okay? Petru teote. Choosa rabe. Lo nija lobe. Lili miai ve teote si choosa ne. Bruma miao. I mean, no good but all win lie. Yeshu and no good but all win lie. Era tu tue, tu matiuno, now matupian sins I and tu tila lame. Tu tue, Yeshu pures a gar, no good but omhola. Yeshu pures a gaga, a may mahola. Yeshu pures a gaga, gadio, mahola, package to cool over eight hemma. Hold ho, no good but a hold it, a may hold it, gadi hold it. So, the new option is very short term vision. That means, every new option is a music. Now, she is a pimple. No, she is a pimple. That means, Yeshua is not a pimple. Yeshua is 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 a pimple. The Petru are Yeshu Nakanite Suraga Piane Pian Piroma, the loan to water temporarily Yaji Bono, Piane Pian Pironga, Sanji Meso, the loan to water Pire Chema, Nadia Manino. Ya. Danyalo Pana Loamia. Nogubato Winlare, to Dijemati Mejupayon Pitoare, a main pare, Gadido pare, Piane the loan to water Pian Pitchin, Pure Kama, Hallelujah, praise the Lord. The Maker Lelakna, Ozia. And our Petru, Chachin the Boma Pau, Chachin the Boma Pau. Quebiagine, Webian Duagin, a pitawa, Yishu Tawa, or Sovioma. Ponzo, debear stress on what Amya, Tan Lilo. Go at Tammo, the Atan Lilo, the Bomio. The Aswes on Quebia Mu Dihu, those Swiss on Mua, Imtamat Gucci, Maya Miare. Imtamat Gucci, Imtamat Maya Miare. Also, do you know Quema, Sisonida, Sadam Manaku Nipire, or Sadam Maya Miare, Sadam Yadade, Sadam Kubo Tapu Piacibo Lonia, Boko, a young join a gazama. There are young Gidu, they dread the cool lona in Nara. You buy on Shibo Dre. Galet the Dama, you buy on Shiware Kama, Loma Jaro Jare, Nippon Lizzo Jadore, Dametta the Namashio, Dambushi and Nippon Lizzo Pillar. Piane toilet Nippon Liz a pillar. Pianchiria come at the Maima. Legacy look for it. Now Diazia Machiro. John Piovia, you buy your machine, thin that chama. Hala, now by Lepian Pime. Now Ningazia, my Lepian Pime. Then let you know there, Diloca to Doama, Sutima, Hodamla. Dame Pianchiria come at the Gelumia Quinagedo, Pianchiria come, Pachangedle. Legacy. Luri Papiomle. Luri Pura te. Dinichanoro Piatking, oh. Yeshu di
Yohan 19 ma report pay nai de ge do chuno chuma pay nai mla so khana tha lai pay jin da la pay jin ba chuno a pay lo de pay lo do tu phit ba cha jin da la ta du tissa shi do nya da kaung phit de lo cha jin ba cha tin do tu no candidate phit pi da phaya thakin ga tin go no အတင်းတော်ဆုံးသူတယောက်အနေနဲ့ရွေးထားပြီးသားဖြစ်တယ်ဟာလေလုယာဆိုတော့ဒီနေ့ယူပါယုံနဲ့သွားတဲ့ခါမှာတော့နော်အဲ့ဒါတွေအကုန်လုံးကတစ်ခုပြီးတစ်ခုပြီးတစ်ခုအဓိပ္ပာယ်ရှိလာမယ်တစ်ခုပြီးတစ်ခုသူ့အနေနဲ့သူဖြစ်လာမှာဖြစ်တယ်လို့ဒီကွဲပြားခြင်းရဲ့ဆွဲဆောင်ခြင်းတွေကိုမသွားပါနဲ့ညီညွတ်ခြင်းတနည်းအားဖြင့်ဘုရားသခင်ရဲ့ vision အဲ့ဒီခါမှာနော်ခရစ်ယာန်ကပြောလိုက်တဲ့ဒါမှကျမ်းစာမှာဘုရားသခင်မှတ်တမ်းတင်ထားတဲ့ဟီးရိုးတွေပေါ့ဟီဘရဲ7:1-3ကြီးလို့ရှိရင်ယေရှုခရစ်တော်ကိုစေစေယေရှုခရစ်တော်ကိုစေစေအဲ့ဒီချက်ဖတ်မယ်အဲ့တော့ဟီဘရဲ7:1-3 Sorry, Yavi. Nia Tholama Pime, so do. So, Pishido to do let with two mellow cheese wado, Sita no shachingo cano mudo, the king go, Yeshu Critogo, Tao Shu Sinjin do Apien. Kanye Nema, Yonchi Jingo, Sa Usi, with Solin Zero Mudo, the king Yeshugo, says it Tao Shu Jacoa, Elizalo, focus. No, what are you, Anima? Tabidoma. ကျွန်တော်ခါလေးကြရင်အာယုန်ထားစရာမရှိလို့ရှင်တော်တော်ခက်တယ်အဲ့ဒါကြောင့်လေဘုရားသခင်ကသိတယ်ကျွန်တော်တို့ရဲ့အားနေချက်ကိုဒါဒီနေ့သင်ဒီအာယုန်ထားစရာရှိတော့တနည်းအားဖြင့်ယူပါယုံရှိတော့သူတယောက်ဖြစ်ဖို့အတွက်ဘုရားသခင်ကပြောနေတယ်ကျွန်တော်လည်းဒီမှာရက်နေတယ်ဗျကျွန်တော်လည်းထက်ခါထက်ခါထက်ခါဖြစ်နေတယ်အခုလှုပ်လို့မရဘူးဖြစ်နေတယ်တကယ်တော့ပြင်ထားတာတတ်တတ်တစ်ခုပြင်ထားတာကဟိုမပြောရ
ဒီကိစ္စကတအားတကိုကြည့်တာဟုတ်။ Any town joga yang o chira o aiya ari hlaw ain ya yan khai na o so ari ya ni o ma twat nai o phit ni ta a dukha yaw ta khit khe ta tana sia kaung okay ta mae tin yu pa yu shi twa de kha cha do di the ya ni be po lu ne ti la taman daw du khan ji 16 ma chi de kha ma phaya thakin ye Gadido, Piadaki, Gadido, the Pile, Jupayone, Tore Kama, Didiani, Piantradave, Didiani, Trapido, Sapiroma, a shame hone, Yeshukredo, Sizi Taushubido, Tore Tude, Pite, sort of Matantin Gue, no, Matantin Tarago, Genojama, Duyavale, so no, Galene Patabido Chilo Shi, Patamazo Checa. ยูปายงชื่อไอ้ยูปายงอ่ะตูเลิกอยู่โลไม่เอาไอ้ยูปายงอ่ะหลูเลิกตาหมอไอ้ยูปายงอ่ะพยาไปดาဖြစ်တယ်ဖยาစီอ่ะဒါပေမဲ့ยูปายงရှိကျင်တဲ့သူကိုဖยาသခင်อ่ะကြည်နေတယ်ဘာလို့ဆိုသူ့ခရီးစကားยูปายงမရှိရင်တနည်းအားဖြင့်ဗျာဒိတ်တော်မရှိရင်ဂိုးမရှိရင် destination machine မျိုးမှန်းချက်မရှိရင်တင်းဒီကြဆုံးလိမ့်မယ်တလို့ပြောတော့ဆိုတော့ဖยาသခင်ကတစ်ဖက်မှာအဲ့လိုပြောရင်တစ်ဖက်မှာသူ့ဘက်ကအင်နီရှေးလောက်ရမယ်ဆိုတော့သူကစီစဉ်ပေးနိုင်တယ်ဖยาဒီနေ့တော့ကျွန်တော်တို့ဟိုခေတ်ကာလလို့မဟုတ်တော့ဘူးကာလတုခေတ်ကာလလို့မဟုတ်တော့ဘူးကျွန်တော်တို့ရဲ့လက်ထဲမှာမြင်ရတဲ့နှုတ်ကပတ်တော်ကရှိနေပြီ Praise the Lord. Amen. Amen. Praise the Lord. Hallelujah. So, no,
Kaleb ka eri yupayung wo swe kain lai de. Teya hoya chan kanji. Tit nge tozen ha, tozen chow de chali chia. Teya hoya chan kanji. Tit nge tozen ha, tozen chow chia. Turo bobiru wa nga pe mihu nga chen su do pi gangu. Ye pona e ta kalema de ba e sodo lumio to zon tiao mia seset mamia. Totu di tarapia nauto do lo light doja mia e. The kulo pulure. Elao yara jin a to do. Eri yupa yungo yara jin a to do. Eri gadido go jara jin a to do. Tambo tare. The utia tare. Giu site. Da. The board have it to eat, Luma totone, totone kamale, tia mushi on, gin tare, satipimbo, kalema, edi tu cha mushi de kama, tuga, now the same, you buy your yabu qualified pite, candidate, a singane, edi you buy your ye, bison gin, okay, a twee jongo yame, now the same. A two qualified pietware. Pana to less or company to Kuma. Hala say ye a low core. So, Elima qualified pietware. A low yadware. Now to say manager pietwe. Shire. Dame Eri see lo mave, pola. Ara and la pieto, tola, silly tola, so. Paloma manager, ma pianine. Dame Kalegaro, you buy on jare. You buy on jare, come a sepiro, ma piano go. Low light de lo jitare. Now, to do long light ojo. No, every you buy your account here, polare, second time, minute time, send time a pow and we yare, a pien. Every you buy your gole, teacher, to each one to the out, a single, to yaw to others on the air. To name the pigo, to massive, to eat tammy ruanga, pay me who, change so domu e. They know to a tarapia, the nagole, and yet or twa ye. Then the torpedo winsaya. Then let out no either Yoshu the winsaya me. Do the idila muda, a muigan pisses all the pigeon to pay me. Oh, sorry, no. Sorry. Da ga moshi pioni is a ga. Pime, no? Gale pioni is a gamo. Moshi pioni, canania, lo piomi la lucia. Okay? Sorry. So, those a chop, those a shit. Then let out no either Yoshu the winsaya me. Hopi. So, Kalen ne Yoshun ne yao, no? Eri Piad king a gdi yupayongo, kain swella piroma, Yoshun ne patalur, eri pine leo, dini lila, mamma holy, no? So Kalen ne patta piro, me mount to bialure. So pian piro go pure get the meow, chombi piome, so ye. Kaleka, low one matu chare, no? Quid a gong, zero bowagan, eh? Imdama two cha piroma, no? Lumiao miazwa, mayame kongjigo, yare, tu lunezure te yap. Piquin yalare, sure, a yalego, chilo shi, genochama, tatamale, dine, koayuzi amyashi. Lilazi amyashi, ajazi amyashi. A tikaga, eri payadkin, ye, no go but sagago, tambo tabidoma, leza bidoma. Toyaga, to a tema, you buy on the cool pit to abbey, any you buy on will sepiroma, Pial can now go long light chin up here. Tain thing, puzzle to the opere kama, the chama. Pial can go you are it, Pial can pure are it, no go but or emale, santiare, to the opilare, surago, no, dine, and me mount to pialure. Okay? Me mount to pialure. Ero. Dine Taru de Sashi dong yeda gonglo, a cocan, tight door to pitching baga. Gale the dow chichin up here. Number de nine, genochama. Lila, you are meeting us at Kua, you payo, shibo pide, you payo. Okay? Number ne Yoshu masa kanji sally, and ye connit.
Yoshu Masa Kanji Sali and Ye Kunit. So Nabatika Jupayo. Nabatnika, no? Yoshu Masa Kanji Sali and Ye Kunit. Rally Che Papa Melo. Yoshu Sali. Kunima Batuya Solushi. Ipigo Susanze Jinga Piatki Ichu Moshe di Chinoko Kadi Sha Bana Ayama Silutoka Chinoti Atal Lize Shiba I Chinoti Go Satan di Atai Pian Shao Taba I Go Satan di Atai Pian Shao Taba I So I'm a Nakutu Yare. Number Tika The Lise Shibi The Lise Charoma Sabiro Di Aquin Yia Pilla. Okay? The Chule Sound Niara Ja Gong Jalim Ja Gong Jalim Dame Dine Tukimam Ho, General Kika Lamale. Chino Tetamaro, Nippon Lizzy Lau Piatkea, training Gonga Pira, Nippon Lizzy Lau, Pianjida Kama. Chino Aja, the children, Ningeline, Piatkea, don't be ready to be cheated. Dame Chino Tato, Nippon Lizzy Lau Tomare, Nenepaba Tomare. Dame Piatkea, Nippon Lizzy Lau Pubian added to him at Chino Pare. Aro, Kale Kale, that Lizzy, she be. Tugo, spy and in it. Songzan Tao Lambo to it, Sennayo, Tema to Pare. Toa Piroma, Songzan Tao Lambo, Pulai de Tema. Okay, a Sennayo Tema. The Yau Pau in Pete. Aro, Tua Pian La Piroma. A good no theatre, Tuga Yoshu Pionida. Kaleka Yoshu Pian Pionida, Palocate is Rejo. A Telize. Jaroma, silute tema, silucari tema pare. Pare kama, pian lare kama. Say tema, no? Papiola Sloshi, go say ten the Italian pian shaupa, ilo pure. Hello, go say ten the Italian pian pure, so there's a glowing a day pega, mimu puno ya. Dame a champion below Nalezi less raw. Piojin a shop purebo. Tenari shop pure sore a day bay mu. Gau yulu, yagon yanine. Dame elu puram hopu. English lo about your less loci. According to my conviction lo pure. C O N V I C T I O N. Tu tenao tu puram ho. Tu mien nao tu piora. Tu tin naga. The char tu re tin na ne. Tu gong tu nai lame. The chu ne tama. Jono te tama le pipure. Gu tin naga demu. Dabi met the geran mien tui chung tuyara got demu. Aro te kali charo. Tati machine kama Lu amyane yo piroma Thru tinane Go tinane Dure a pine uwe Amyan dime a piovene Piora shire Elu piora natari shire Saint Piedore Canada Go bruma mamon Dame Kale caro Ticha pachilo shire Tu te kira A tema Conviction No? Conviction. The Majaza Chirikama Batu Elesro. Tashindo Winyanoga. General Tina Mahopene. Payatke and Nien Balule Surago. General Jama Tema. No? Popiame a shimpitelo. The Majanzaga. No? A lo popia tarago. General Lila Bure. A shimma cream can ye sell in of such out to Pachiloshi. Okay? So General Tinida at Ku. Dame Piatkin, a mean Piatkin, a shoe dog, Piatkin, ye Pissy Jenet, a ya.
ไอ้น่ะ 2 ขึ้นลาได้คามาพญาเนี่ยอเมนကိုဥစားပေးရမှာဖြစ်တယ်ဆိုတော့ဒီနေ့ဖญาเนี่ยตွားတယ်ဖญาကတိကိုယုံเนี่ยနှစ်ပေါင်း 40 လောက်จွံဘဝมาခံခဲ့ရပြီးတော့มาလုံးဝယုံထွက်ဖို့အတွက်เนาะဘလို့နီးနဲ့ဖြစ်ဖြစ်ယုံထွက်နိုင်ယုံထွက်မဲလို့စိတ်ထားရှိတဲ့သူတယောက်จွံမြင်လေတမြင်ရလိုက်ပြီယူပါယုံတစ်ခုဖြစ်သွားပြီကတိတော်ဖြစ်သွားပြီ ไอ้ดิอาคามาลงวะเล็ดลุไม่คันတော့ဘူးพญาနောက်ကိုလုံးလုံးไล่ပြီးတော့มาพญาเนี่ยပဲตั้วမယ်လို့ဆုံးဖြတ်ချက်ချတဲ့သူတယောက်ဖြစ်သွားတဲ့အခါမှာသူ့အแท้မှာဖြစ်လာတဲ့ဒီအမြင်ကငကိုသူထင်တာတွေနဲ့မတူတော့ဘူးကြုံမှုလားမသိဘူးချက်တော့မိတ်ဆွေသက်တာမှာကျွန်တော်သက်တာမှာလူဖြစ်တဲ့အခါမှာเนาะကိုထင်ကျင်တာကိုထင်တာတွေရှိတယ်ဒါပေမဲ့ဖျားရဲ့အမြင်ကတမျိုး မတူတခါလေးကြားလို့ရှိရင်เนาะဝန်ခံရတယ်ခဏခဏပဲတခါလေးမဟုတ်ဝန်ခံရတယ်เนาะကိုတော့ဟုတ်တယ်ကျွန်တော်ကတော့ဒီလိုထင်တယ်ဒါကြောင့်လေဖျားသခင်အကြံစီကကျွန်တော်ကျွန်မရဲ့အကြံစီတဲ့ပို့ပြီးတော့မြင့်မားတယ်မတူဘူး your thoughts are higher than our thoughts your plans higher than our plans ကျွန်တော်ကျွန်မရဲ့အကြံစီနဲ့ဖျားသခင်ရဲ့အကြံစီမတူဘူးအဲ့တော့ဒီနေ့ကာလက်ကလေ ဖျားရဲ့ကတိတော်ပေါ်မှာတည်တဲ့เนาะဖျားဖြစ်စေခြင်းနဲ့ဖျားအလိုတော်ကိုတည်ယုံမကဝန်ခံနိုင်တဲ့သူတယောက်ဖြစ်ခွင့်ရလာတယ်အဲ့ဒါဒီပင်လျင်ဇောရိုးသက်တာမှာဒီဓာတ်ကိုကျင့်နေတဲ့သူတယောက်နဲ့ တူတယ်โอเคကျန်းစာဖတ်ကြည့်လို့ရှိရင်ဘာတွေ့ရလဲဆိုတော့ကြာနဲ့လူတွေ10ယောက်ကဖျားအလိုတော်နဲ့ဆန့်ကျင်တဲ့ဖျားရဲ့ဂတိတော်နဲ့ဆန့်ကျင်တဲ့ဖျားပေးတဲ့ယူပါယုံနဲ့ဆန့်ကျင်တဲ့အရာတွေကို report ပေးတဲ့အခါမှာလူတွေကစိတ်သက်ကြပြီးတော့မှငိုတယ်တဲ့เนาะကျွန်တော်တို့ တော်လေကျန်းခန်းကြီး 73 တော်လေကျန်းခန်းကြီး 14 ဖတ်ကြည့်ရေးလဲငိုတာပုံကိုတွေကငါတို့ဘာလို့ဒီကိုခေါ်လာရလဲငါတို့အေကုတ်ရူပြီမနေအေးစင်းစင်းနေရစသဖြင့်မျိုးဆိုတကယ်တော့အေးစင်းနေရတာမဟုတ်သူတို့ပဲငိုနေတာသူတို့ပဲအော်နေတာသူတို့ပဲမြည်တမ်းနေတာဟုတ်လားမဟုတ်လားဒါပေမဲ့ဘယ်နေရာမှာချော်သွားလဲဆိုတော့ဒီနေရာမှာချော်သွားတာကာလက်ကတော့အဲ့ဒီကနေစပြီးတော့မှတဆင့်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 တက်တက်သူဖြစ်နေပြီ အော်ကာလက်ကနော်ဖျားသခင်နောက်ကိုဟာလာခန်းငယ်ရှစ်မှာဖိုင်းယောရှုမဆာခန်းကြီးဆက်လေးငယ်ရှစ်မှာဖိုင်းနော်အကျွန်ုပ်နဲ့အတူသွားသောညီကိုတို့ဒီလူများစိတ်ပျက်စရာကိုပြုတော်လေအကျွန်ုပ်ဒီကျွန်ုပ်ဤဖျားသခင်ထာဝရဖျားနောက်တော်သို့လုံးလုံးလိုက်ပါဤလိုက်ပါဤဟာလေလုယာကျွန်တော်သေးကြတယ်ကောင်းကင်တိုင်ကမှာသူ့ကိုတာရုသစ္စာရှိသောငယ်သားကောင်းလို့ဖျားသခင်ကခေါ်မှာစုပေးမှာသေးကြတယ်ဟာလေလ
ตะถัดแท้จ่าได้อยู่ป่ายงโหนุ่นเนี่ยวนคันไล่ได้คามาเฮ้ยอีเดล่าหลูเนี่ยกาแล่เนี่ยยอชิโอเก้เนี่ยปอกผู้เก้เนี่ยปอกเลยสรว่าโหจောက်สิต้องลีเนี่ยปอกดาบ่ไอ้คิดตรงอ่ะโอเคจောက်เค้ยเนี่ยปอกตะเนี้ยอะเพตัดผู้อธิผิดเลยสรว่าไม่เหลวรีสคิวอ่ะเลยไม่เหลว เอลูยัดติโบยูปาวเนี่ยตั้วบ่ดาวตะชั่วอ่ะแหดีมาเว้ยหนีไล่ต่อเลยอีซิซิเว้ยบ่มารีสไม่ชิวเต้ยจีบ่มาปฏิญาณไม่ชิวโลกมาอศีลปี่ตั้วเลยแต่พระยาทิกินหลู่รอรอตินดาชื่อเดียะนี่คว้ถั่วอ่ะเราเนี่ยยกเนี่ยสะติยกอ่ะเนี่ยยกเนี่ยเสียยกเนี่ยยอชูกาแลตะพั่วจันเนี่ยเสียยกตะพั่วอะเมียตะโบอะเมียโมค้าหีตอกดีสกาดินาถองไล่รู้ရှင်ตรุอ่ะออดผิดเนี่ย กาลกะออดผิดเนี่ยกาลกะลงว่าเนาะกูโลกกันน่ะผิดตัวไปบลูมาเสร็จไปแล้วไม่ผิดไหนหรอกล่ะอะเมียสุเยสันดาเนี่ยกวนนี่ไปลงว่าจะชုံးนี่ไปลูอเมียนมาจิเหมือนซะโลရှင်だแม้ดีโลณีท้าမျိုးมาอเมียสุเยสันดาเนี่ยตะทัดแท้จ่าดาก ဖျားရဲ့စန္ဒနဲ့တထထဲကြခြင်းနဲ့ရှင်ရင်ဘယ်ဟာပိုအရေးကြီးသလဲ
काले कंगाउंटी है सौ फिर अच्छे अच्छा लाइक दिया ना ये वो खंजे टूगा ना ये लो साउंजे टूगा फिर यहाँ एक डीरो अरे यूपाई उन्हें तथा थे वे फिर निया में सुबिरो सौ फिर अच्छे अच्छा लाइक देखा मत तीन ते बजे सुबिरो मा ऐलो रिपोर्ट पी रहा ऐ टाइम भी ते कौन है लुगाऊं ये ची रे मन्ने गारो ची लालो शी हला मिनो प्योर लो चाइगाऊं लीरी ने ग्रास हॉपर लीरी लो ने फिर तो आना ही ने तभी मैं गारो कूगे रे पिया का ऐ इम टामा ची रे लुगाऊं ये रे को तो लो पिकने लुआ प्योर से गो लो ये बीरो म पिकने लो लाई लो यारे पिया पिया दे सु You buy you, me no le pira be, me no mamma miula. Manabo, Huluria betimle, you buy you mamashira. Payas gaoma, namatona. Payas the king a grido, shasha papa. Me bound lea lo machare, payas a gago, lower than woman town. Did him have lenile. Tajole, grido migo, through wingwe, mayara pite. New York ကနေ လာ တဲ့ မိတ် ဆွေ တယောက် က Sydney ကို လာ တယ် ကျွန်တော် Sydney ကို လာ တဲ့ ခါ မှာ တလ နီး ပါး နေ ွား ပြီး တဲ့ ခါ မှာ သူ က ကောက် ချက် ချ တယ် သူ က ဘာ ပြော လဲ ဆို တော့ Sydney မှာ က တဲ့ Sydney က လူ တွေ ရဲ့ သဘာဝ ကို သူ အမြင် ပေါ့ နော် ကြီး လိုက် တဲ့ ခါ မှာ တဲ့ Sydney မှာ ဘာ တွေ့ ရလဲ ဆို တော့ fit in ကျွန်တော် Sydney ကို လာ တယ် Sydney က လူ တွေ ရဲ့ သဘာဝ ကို သူ အမြင် ပေါ့ နော် ကြီး လိုက် တဲ့ ခါ မှာ တဲ့ Sydney မှာ ဘာ တွေ့ ရလဲ ဆို တော့ fit in ကျွန်တော် Sydney ကို လာ တယ် Sydney က လူ တွေ ရဲ့ သဘာဝ ကို သူ အမြင် ပေါ့ နော် ကြီး လိုက် တဲ့ ခါ မှာ တဲ့ Sydney မှာ ဘာ တွေ့ ရလဲ ဆို တော့ fit in ကျွန်တော် Sydney က လူ တွေ ရဲ့ သဘာဝ ကို သူ အမြင် ပေါ့ နော် ကြီး လိုက် တဲ့ ခါ မှာ တဲ့ Sydney မှာ ဘာ တွေ့ ရလဲ ဆို တော့ fit in ကျွန်တော် Sydney က လူ တွေ ရဲ့ သဘာဝ ကို သူ အမြင် ပေါ့ နော် ကြီး လိုက် တဲ့ ခါ မှာ တဲ့ Sydney မှာ ဘာ တွေ ရလဲ ဆို တော့ stand out stand out sura ga tu mya ne ma tu aw lou da tu a new york phwe ri ya haut de chano tri tha mi de new york twa de kha ma tiao ne tiao ma tu a thu thapi ai a wu sa bai byo me so yin fashion bai byo me so lo shi yin ai bae ma wadana pa de lu de so lo shi tu mya ne ma tu aw go myo song lou ni da tu a di ma ga ro a lou ne tu aw di ma ga ro tu mya ne ma tu aw da ga ro loka ဥပမာလေးကိုပြောပြတာပါကျွန်တော်မိတ်ဆွေကောက်ချက်ချမှုကိုပြောပြတာပါဒါပေမဲ့ဒီနေ့ကာလေးရဲ့တက်တာကြီးတဲ့အခါမှာလေเนาะ तू က तू များနဲ့မတူခြင်းလို့တော့မဟုတ်ဘူး तू များနဲ့မတူခြင်းလို့မဟုတ်ဘူးဒါပေမဲ့ဖျားနဲ့တူခြင်းလို့ပြန်ပြောမယ် तू များနဲ့မတူခြင်းလို့မဟုတ်ပါဘူးဒါပေမဲ့ဖျားနဲ့တူခြင်းကသူများနဲ့တူခြင်းထက်ပိုပြီးတော့သူ့တက်တာမှာအရေးကြီးရကသူကသူများနဲ့မတူခြင်းနေပါစေတော့ဖျားနဲ့ပဲတူအောင်ကြိုးစားမယ်အသက်ရှင်မယ်ဆိုပြီးဆုံးဖြတ်ချက်ချလိုက်တော့သူဖြစ်သွားတယ်အဲလိုလူမျိုးကိုဖျားသခင်ကဘလို့သတ်မှတ်ထားလဲဆိုတော့ထူးခြားသောသူဖြစ်တယ်မတူသောသူဖြစ်တယ် a different spiritအဲ့ဒါလေးကျွန်တော်သဘောကျတယ်ဗျာတလားကိုယ့်အနေကိုကြိုက်နေတယ်ကျွန်တော်မရည်ရွယ်ထားဘူးအခုဒီမှာပြောရင်းနဲ့ထွက်လာတာ Hallelujah Worship Center နည်းနည်းလေးရေးပေးပါဗျာเนาะသူများတွေနဲ့မတူခြင်းလို့မဟုတ်ပါဘူးအဲ့လိုသဘောမျိုးမဟုတ်ပါဘူးเนาะသူများတွေခံစားတာမခံစားနိုင်လို့မဟုတ်ပါဘူးဒါပေမဲ့ဖျားနဲ့တူခြင်းကသူများနဲ့တူခြင်းထက်ပိုအရေးကြီးတဲ့အတွက်ကြောင့်တချို့အခြေအနေတွေမှာသူများနဲ့တူတာထက်ဖျားနဲ့တူခြင်းကိုရွေးချယ်လိုက်ခြင်းဖြစ်တယ်။ဆိုကာလေးအသက်တာမှာနံပါတ်1ပါရှိလဲ vision နံပါတ်2ပါရှိလဲ conviction နံပါတ်3တစ်ချက်လေးကျွန်တော်မြန်မြန်သွားမယ်ကျွန်တော်သိတယ်အချိန်ပွန်နေပြီ sorry ပါ sorry ပါနံပါတ်3လေးကိုမြန်မြန်သွားပြီးတော့မှအဆုံးသတ်ပါမယ်လို့ဆိုတော့တိုးလျာကျမ်းခန်းကြီး73အငယ်30ကိုကြည့်မယ်တိုးလျာကျမ်းခန်းကြီး73အငယ်30
တော်လေအချမ်းခန်းကြီး73ငွေ30ပါဘာတွေ့ရလဲဆိုရင်ဟောတော်လေအချမ်း sorry ကျွန်တော်အခန်းကြီး30ကိုသွားလံမိနေတော်လေအချမ်းခန်းကြီး73ငွေ30ပါဘာတွေ့ရလဲဆိုလို့ရှင်ကာလက်ကလည်းချက်ချင်းချီသွား၍ထိုးပြီကိုတင်းယူကြစို့အောင်နိုင်ကောင်းသည်ဟုဆို၍မောရှေရှေ့မှလူများတို့ကိုငိမ့်စေ၏တဲ့အင်္ဂလိပ်ကိုဖတ်မယ်ဆိုလို့ရှင်ဆူညာနေပြီအဲ့ဒီမှာလူတွေကတခြား10ယောက်ပေးတဲ့ report သတင်းစကားကိုကြားပြီးတော့စိတ်ဓာတ်တွေကြားပြီးတော့မှအကြီးအကျယ်ဆူညာပြီးတော့မှငိုတဲ့လူကငိုလို့ဖြစ်နေချိန်မှာကာလက်ကထလိုက်တယ်เนาะတမချန်းစာကြည့်လို့ရှင်ကာလက်အင်္ဂလိပ်လိုကြည့်ရင်ကာလက် stood up သူမတ်တရက်ပြီးတော့မှသူထလိုက်ပြီးတော့မှ hey ကိုလို့တိတ်နော်ဆိုပြီးတော့မှငါတို့ဒီပြည်ကအရန်ကောင်းတယ်ငါတို့အခုချက်ချင်းသွားပြီးတော့မှတိုက်ရအောင်တခြားဘာလို့သေးလဲဖျားသခင်ရဲ့ဂတိတော်အဲ့ဒီဂတိတော်ကိုဘက်ကန်ထားတဲ့အဲ့ဒီဂတိတော်ကို support လုပ်တဲ့ကဘာမြေကြီးနဲ့ဆက်ချော်လာတခုလုံးဖန်ဆင်းတဲ့ဖျားငါတို့ဘက်မှာရှိနေပြီငါတို့သွားတိုက်ကြစို့ဆိုပြီးတော့မှသူကလှုပ်တယ်ဆိုတော့အတိတ်ပဲပါလဲအတိတ်ပဲပါလဲ sorry ကျွန်တော်မင်းအဲ့အုပ်ပြုတ်ကြသွားလို့အပြာနဲ့ရေးမယ် decisionနံပါတ်1က vision နံပါတ်2က conviction နံပါတ်3က decision so အဲ့သုံးခုကိုဒီနေ့ရလို့ရှိရင်တန်တယ်နံပါတ်1 vision နံပါတ်2 conviction နံပါတ်3က decision ဖရာသခင်ကဂရီးစကားရလာတယ်ကိုယ်သက်တာတသက်ဖရာသက်သက်ဒါမဲ့နှစ်ခုအတူဖြစ်လာတယ်ဖရာနဲ့လုံးလုံးဆက်လျှောက်တဲ့ခါမှာခွဲမရလောက်ဖြစ်လာတဲ့အခါမှာကို့အတွင်းရသဘောတွေကဖရားသဘောတွေဖြစ်လာတယ်ကို့ရဲ့အသက်ရှင်ခြင်းကဖရားအသက်ရှင်ခြင်းဖြစ်လာတယ်တောင်ရှင်ပေါ်လူပြောတဲ့စကားကငါအသက်ရှင်တာမဟုတ်တော့ဘူးဖရားရှင်တာအဲ့ဒီအခါမှာကို့ရဲ့ conviction ကို့ရဲ့ထင်မြင်ချက်ယူဆချက်အမြင်ကဖရားအမြင်နဲ့တထက်ထဲဖြစ်လာဖို့ဖြစ်လာတဲ့အခါမှာအဲ့ဒါနဲ့မပြီးသွားဘူးကာလကဘာလို့လဲထလိုက်တယ်ဒီလူတွေကရမဖြစ်တော့တယ်သူဒီ12မျိုးရဲ့ခေါင်းဆောင်တွေကတယောက်သာဖြစ်တယ်ခေါင်းဆောင်ကြီးမဟုတ်ဘူးယောရှုမဟုတ်ဘူးမောရှေမဟုတ်ဘူးစသဖြင့်ပေါ့နော်မောရှေတော့မရှိတော့ဘူးပေါ့သူကခေါင်းဆောင်ကြီးမဟုတ်ဘူးဒါမဲ့ထားတဲ့နေရာမှာ तू ထားတယ်မထားတဲ့နေရာမှာ तू မထားပါဘူးလုံးဝမထားယောရှုလုံးဝမကြောဘူးโอเคဒါမဲ့ဒီနေရာမှာကတော့သူထောက်ထားမယ်ဆိုရယ်ဆုံးဖြတ်ချက်ချလိုက်ဒီပုံကိုယ်တွေကိုเนาะတခါတည်းငြိမ်းဝအောင် silent ဖြစ်သွားအောင်ငါလောက်ရတော့မယ်ဆိုပြီးတော့မှဆုံးဖြတ်ချက်ချပြီးတော့မှထားယုံမကဘူးပြောတယ်တိတ်တော့အကုန်လုံးရက်တော်ပြီတော်ပြီဒီလောက်ဆိုရင်ငိုရာတွေအကုန်ရက်ငါတို့စစ်ချီကြစို့ငါတို့သွားကြစို့ပြန်ဖတ်မယ်ကာလက်ကလည်းချက်ချင်းချီသွား၍ထိုးပြီကိုတင်းယူကြစို့အောင်နိုင်ကောင်းသည်ဟုဆို၍မောရှေရှေ့မှလူများတို့ကိုငြိမ်းစေ၏ဒီနေ့အသက်တာမှာတစ်ခါတလေပေးရောက်လို့ရောက်မှမသိဘာဖြစ်လို့ဖြစ်မှမသိခရိယန်တော့ခရိယန်ဖြစ်နိုင်ကောင်းတယ်ကာလက်တို့ခေတ္တကနေပြောမယ်ဆိုလို့ရှိရင်ဖျားရွေးကောက်တဲ့ဤဒေလာလူမျိုးတွေကတယောက်ဖြစ်နိုင်ကောင်းတယ်ဒါပေမဲ့ဣတိလလူတိုင်းယူပါရုံမရှိဘူးဣတိလလူတိုင်းမရှိဘူးယောရှုနဲ့ကာလက်ပဲရှိတာအဲ့တော့ဒီနေ့ချစ်တော်ညီကိုမောင်မားနဲ့ကျွန်တော်လည်းခရိယန်တွေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ယူပါရုံရှိတဲ့ခရိယန်နဲ့ယူပါရုံမရှိတဲ့ခရိယန်နဲ့ရေရှည်မှာအပုံကြီးကွာသွားပါတယ်လို့အဲ့တော့ဒီနေ့သင်ဒီသတင်းစကားကိုကြားတဲ့အခါမှာသင်ဒီဒီ session ပြီးတာနဲ့ယူပါရုံရှိခြင်းတဲ့ကိုဝင်မဲ့အဲ့ဒီစာမေးပွဲကိုအောင်မဲ့ candidate အရေးသွေးမိတော်သူဖြစ်သွားပြီ hallelujah ဒါမဲ့သင်အဲ့ဒီမှာရက်လို့မရဘူးအဲ့ဒီယူပါယုံတည်ဟူသောဘုရားသခင်ဂရိစကားဘုရားသခင်နှုတ်ကပတ်တော်ဓာကသင်ဇောရိုးဘွားမှာအမြဲကျင့်နေရမယ့်အရာဖြစ်သွားပြီအဲ့ဒီခါမှာသင်ရဲ့အတွင်းသဘောထားသင်ရဲ့အမြင်ဘောဆိုတော့အင်္ဂလိပ်လို undo ဆိုတာရှိတယ် unlearn ဆိုတာရှိတယ်အဲ့ဂရုပီမှာနှစ်ပေါင်း40လောက်အထဲမှာထဲခံထားရတဲ့ဟာတွေအများကြီးရှိတဲ့အခါကျတော့အဲ့ဓာတွေကိုဒီနှုတ်ကပတ်တော်နဲ့ပဲဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြန်ပုံသွင်းဆေးကြောလောက်ရတဲ့အရာရှိတယ် okay ဆိုတော့အင်းကြီးကြီးကျယ်ကျယ်ပြောရင် sanctification လို့ခေါ်တယ်ဆိုတော့
ello ani tha ma tin set ma twa yin tin ye conviction ni ga tet lai cha lai pyaung lai le lai tu mya phyu lai tu mya me lai me lai alo ri phit nai ne alo phaya ne alo twa ni de tat da conviction okay lo ai won kha ko ne ko pyan won kha le era ne ma pi twa au di ne tin ne chano tet da ma decision song phyat che cha bo lo song phyat che cha bo lo di ne tacho ri song phyat che ma cha nai do chang a pit the ma le ni da ri shi de a lo phaya ye gadi do di hu do phaya gadi pe do pi do di hu do Nangando ye, pay thine, Nangando ye, a quaker, Mazachin congi dema, a pit them machine, mayaubo. Rodine, then the dama, so piace chabu, lure yamia shilo shi, eh? Then so piace chana in boatwell, piatake a thing of dine, the dee painted, eh? The dee dem ho, gadile painted. A gdil sweka in piroma, toya di thin to a da, toya di thin, you pay on pila, be toya gawe, tashin and no bad of pire kama, tingo, pubin jay apie. Di tapat duemaron, di ne ne, now tapas snapian duire kama, maturo that a pimmy jaw. Di niaganijan or suta yene, di ne tinganza lego, a sonta luare, lo yosi dan congi pimelo you sare, a cool loros and a piti die, san si sa. A young thin chapida, tame him ma piti die. Then to it, lo alushin, don lo yame, do ta. Loa, playa, pila vale me, yossi down piashin congi pibasi, canali suto ya. Tashin opia, dine, no batone, a chain you genema pa window, goro chito, goro tatami miarema, loloze, ea regani, go pu yene, gonka yene. Na thong ni de pa win ni de tu le shi nai ne di the ma mu ro saung ni shi nai ne di the ma ko ro phat phya shin a pit the ma yong kan ni ya do chaung blo thwa ma ma ti phit ni de tu le shi nai ne di the ma ko ro phat phya shin long wa chaung pait pi ro ma ba lo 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 ma ma ti ro de tu mya le shi nai ne di ni ko ro shin ga tho tu mya ye atat ta a chi ni a long ko na le pi ro ma shi de A set she that level with Wapiroma sweat in nine a piapi John won't cane. Down me thousand yelsi die, they out chins will let the yelsi die, a thin door so let a thin door. Could a dine bow and do yelsi die, a teta night or lagao, told to miama to send or lagao, Kale at teta ma could a pure chesu ne kaunji, the chema. Could all vision you payo, conviction, payadabo, now piroma. Decision, so catch a chadi damaka, possession. A good Yoshu masama chire kama, a chain tami, a muego. Ye wozwa, down can be yashina in a two yosida and people, Kuromaza kanji peba micha, Lolola la Kanzania, yoga winner, alongule, ye shuna manai peshare, a tuedo apian po opido ma. Ye keate bin po yi jamma piro, you payone, grotwa tuanine. Tadu tisa shido nye da gong lu kwa kan taito tu ayaw si dai pipi sura wong kan yue yeshu na ma nai tada kana sewe nye chen nai alon ne di apa di daba lo nao pa si zem ya go ba piyan le yue saka anamba yi amen yaw si dai ngu piya shen kongji pe ba ze di ne tu jano kongji kan za de pa wen gwen ya lo jesu tine pa wen du miya go jesu tine HWC o jesu tine ma le piya da ken o jesu tine Amen.